ဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့အားဥထိတ်ထားလျက်ကျေးဇူးရှင်မိဘဆရာသမားတို့အားယုသိမြန်တို့လက်ဆောင်မိုး၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကြတော့ကြရသော
Puzawanda panama kudukan sidana tada pinya widiyaru jau. Yani yaku yama sayui andre kadeng bi kadeng jaunja kadeng yoga kadeng biabada kadeng doma kinsin yui. Mimiro itila tama di pinya. ไตขะต้องยะโกก้องสวาผิดจิตไนจาปิลิยอลุชิยาต้องดาอะโตมะโอยามะนายามะติยามะมวยยามะก้วยยาผิดเตนิพพานตุละชิขันธากูแลมะเข็นด้วยนองยะลามิขันธากูแลมะรู้จินต้อญัญผิดวิปัตตนาเตยามะกูแม้ไสโพวิน Maham wadami dang wadita. Alo, ama bandi lobe dabjai ne sume, tenji ne sume. Nauka ba shempeyaru, ba i shempeyaru tem suwane. Yang suji ao, ya maham wadami dang wadita. Namo Tathā Bhagavato Arahato Dhamma Sambuddhassa. Namo Tathā Bhagavato Arahato Dhamma Sambuddhassa. Namo Tathā Bhagavato Arahato Dhamma Sambuddhassa. Buddham dharanam gissami, dhammam dharanam gissami, sangham dharanam gissami. Dudiyambi buddham dharanam gissami, Dudiyambi dhammam dharanam gissami, Dudiyambi sangham dharanam gissami. Dudiyambi buddham dharanam gissami, Dadiyambi dhammam dharanam gissami, Dadiyambi sangham dharanam gissami. Dhidharana gamanam paribhaunam.
Panati Bada Viramani Thaikha Padan Thamadi Yami Panati Bada Viramani Thaikha Padan Thamadi Yami Adina Dana Viramani Thaikha Padan Thamadi Yami Abhyamma Sariya Viramani Thaikha Padan Thamadi Yami Abhyamma Sariya Viramani Thaikha Padan Thamadi Yami Mudhavada Viramani Thaikha Padan Thamadi Yami Mudhavada Viramani Thaikha Padan Thamadi Yami Thuramiraya Mizabhamma Dhatana Viramani Thaikha Padan Thamadi Yami Vikala Bodhana Viramani Thaikha Padan Thamadi Yami Nissa Kida Vadida Viduga Dadana Malaganda Vilebana Dharana, Mandana, Vibhudana, Dhana, Viramani, Thaikha Padan Thamadi Yami, Osadayana, Mahadayana, Viramani, Thaikha Padan Thamadi Yami, Sividam Sazamanobi Thaikha Padaham Nasazami Idam Vibhunyam Adhavakayam Vaham Hodu Imam Bunyabhagam Sabha Tadhanam Dima Titarani Nadaha Achinga Dhamanagadam Ubodhata Paramata Dilam Taruganga Dava Dhamma Abhamadi Na Thampadita อาลองอาลองตรองกันโนวิงกะทาได้สายยอดแท้มาบ่มาเด้เจตุชินพระพุทธเจ้าเราพญาจี้เยปริสัตตมุปปัตติยายะตามะสามญะนา2เนี่ย3มูลานะพญากันนี่พี่รอทิศาลีเจไกตารุขอระทีอาลองชีวิมันมันญีญีญาญาอยู่สู่ปูโซจะอย่าอ๋อมูลานะพญา
တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်ဤသာသနာတော်နှစ် 1962ခုနှစ်ကောဇာတက္ကရာ1320ရာ80ပြည့်နှစ်နတ်တော်လာဇန်16ရက်အဖိတ်နေ့ကရစ်နှစ်2018ခုနှစ်12ဘိုင်း21တရက်နေ့ညကျေးဇူးတော်ရှင်အေကမဘန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမွန်ပြည်နယ်မုဒုံမြို့ မြို့တော်ခမ်းမတမပူဇနီယနေယာဌာန၌မုဒုံမြို့နယ်ကောဇကံအတွင်သရဉ်သုံးဆံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနယ်ဝင်တန်ဃာတော်ထီအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်းစင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍ စင်ရင်ကျင်းပလူရန်ပြုလို့အပ်သောဓမ္မဘုဇနိယအခါကာလဒီနေ့ဘယ်နှညမြောက်တတိယညဓမ္မဒါနကုသိုလ်ရှင်များအဖြစ်ဘโหဆွန်းလောင်းအသိဥက္ကဋ္ဌဥကောင်လီခေါ်ဥသိမ့်ခံ တော်လွန်ရှင်ဥတောင်းအေးတော်ရင်ကြီးမဆန်းရင်ရွှေလာရုံမင်းစေလိခုံတို့အားရည်စူးအမှုထား၍ဥအောင်မြင့်လွင်တော်အုံမာဆန်းအေးသားဒေါက်တာရှိသာသော ဒေါက်တာဝင်းကြီးသင်းမောင်ညံထက်သောမိသားစုတို့နှင့်တကွာကြွားရောက်လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလူရန်ပြုလုပ်အပ်သောဓမ္မဘုဇနိယကာလအခါသမယ၌တရားတော်နာကြွားရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်၏ချမ်းမာခြင်းပြည့်စုံစွာနှင့် ဥစဉ်တို့ဟောပြောပြသမယ်သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ်းအောင်ခြင်းကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော် သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးဉဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာယီအမြိုက်စီးတော်တို့ကိုတိုက်ကြွတော်မူပြီးထသောမဟာကရုဏာတော်ရှင် ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သော ဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2500ရာ60ခုနှစ်တိုင်တိုင်အတွင်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောသံဃံတန်ဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာ ဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်
นิเปลัมปะตนเตนสงฆ์มาปิรอมูแก่จะดอบวรตะบาตุกวยลอนอนิสสะยอกตวาแก่จะบิဖြစ်ดอมุยตะภะกินเจซูရှင်ကြီးนิมุยตะมิกินเจซูရှင်ကြီးတို့ဤกုံเจซูเสียทခင်ဖြစ်တော်မူသောเจซูတော်ရှင်เอกมหาปันฑิตะโมกุเสียတော်พระญาติอีตีละกုံตมาติกုံปัญญากုံတို့อา ปูโซดออาภิญละกองเจซูสัตดออาภิญละกองผู้ซีอิเมม่องตุยะนิติยานาจั่วยอกลาจาดอตันตระอิสุยดอมิ้วดออะปองตุอาเจซูสัตดออณีเนหอจาตวาเมธรรมเดตนายะธรรมปุสนิยะธรรมดานะกองมุนิพพานสุนัตลูตาดุขอซีดอ แกวุเซนุตรองค์โนตรีเตียหอเตียนาเตียอลุรอมะสะกินเตียปัญญ์ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားပူဇော်သောအဖြင့်ဥစဉ်ကဂေငါဝါလူသဲစုမကပွင့်တော်မူပြီးဖြစ်ကြကုန်သောဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမခဲ့တဲ့အဆုံးအမအောဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်မေ တို့ဒကာရမအားလုံးကလက်အုပ်ချီးပြီးတော့ငါတို့သည်ဘုရားရှင်တိုင်းဤအဆုံးအမအောဝါဒကထာကိုနားနဲ့ဆက်ဆက်ကြားနာပူဇော်ခွင့်ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗပပ္ပတအကရဏံ กุตละตาอุปตัมปดาตสิทธะปริโยฑปนังอิตังพุทธานาทานังขันติปรมังตโพติเตกขะนิพพานังปรมังวรันติพุทธานาหิปัพพสิโตปรูปกาติ นะตมโนโหติปรังวิหิทยันโตอนุปวาโดอนุปกาโดปาติมอกขีสะตันวโรมัตติญุตตาสะบัตตะตะมิงปันติสะตะยะนาตะนังอดิสิทธิสะอายโยโกอิตังพุทธานะทานัง โอวาทปาติมอกขีเอกขาตาโรยีสะพุทธาอดีตาสยีสะพุทธาอนาคตาวิสุปันนาสยีพุทธาตัพเพวันฑามิติอหังตัพพปัพพตังอลงสงทออกุโตโกยังอกรณังอจินมะปุจิญจินทีละกอง กุตละตะกุโตโกยาอุปตัมปดาอจินปิสงสีจินทีละกองยันตสิทธะปริโยฑปนังอจินมิมิสิกโกผุสินสีจินทีละกองอธิชีอีเอตันอีอสงมะบ้องโตทีพุทธานังปွင့်တော်มูปี้จะกงดอ ရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့ဤသာသနံကြီးစွာသောအဆုံးအမတော်သည်တိတိခာတိခံခြင်းဟုဆိုအပ်သောခန္တီခန္တီတိခံခြင်းခန္တီသည်ပရမံမြတ်သောတပောအကျင့်သည်နိဗ္ဗာနံကိလေသာမ ငြိအေးခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟူ၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ပရုပ္ပဂါတိသူတစ်ပါးအသက်ကိုတပ်ဖြတ်လေရှိတော်သူသည်ပပ္ပစီတော်ယဟံမြည်သည်ဝါမြတ်သောအကျင့်ကိုကျင့်သုံးတော်သူသည်နဟိဟောတိ စင်စစ်မဖြစ်ပရံသူတစ်ပါးကိုဝိဟေထယံတော်
Go sik pimpan ao Nyimpan nisai li shidhadu di Tamano Houda i dhabhita dhavagam ji di Wa sinalo nyi i chandhadu di Na ho di mapche Anupa wado Maso soe make ye jindhi lagao Anupa gado Manyinze manise chindhi lagao Pati maukhi Ajimu chito Kaya wazi mano Tongli do tilaru nai Tamaro sa Kaunzwa saunzi jindhi lagao Pada dhamme swambhozi i Madin yudha sa Adaisi goti di i Apshiddi lagao Pantin sa tayana tanam Sanyaya apshiddo niya chao nai ni jindhi lagao Adi saiti Saiko aso ya jindhi hudo Adi saita daikha baranai Ayoga sa lounlapyu jindhi lagao Ati shi ii Ita ii aso ma paundo di Poudhanam vindomu bhija gondo Shindo Poudham yaswabhaya shindo ii Tadhanam jizwado aso amado di Ovada badi maukhe ई ओवादा बाड़ी माँ दीदना दोंगा ठाड़ो दोगो एकादारो तबे युदा शून्यं दोम यापि होजा सोमारो मुजा गोंदो अदीदा किंगा वालु तेजु मगा पुनो मुबी पिजा गोंदो ये बोधा सा अजी Mya-swa-phaya-shin-do-di-la-gao Anagada Nau-pun-do-mu-la-ta-chit-do-mu-ja-go-ng-do Ye-bo-da-sa-a-chin-a-shin-mit-di-ya-a-sa-si-go-ng-do Mya-swa-phaya-shin-do-di-la-gao Piso-bana Pun-do-mu-ze-chit-do-mu-ja-go-ng-do Jibodhasa-ajin-ashin-godama Mya-swabhaya-shin-do-di-la-gao Tanti-thin-sya-pong-de-si-do-mu-ja-bha-bha-go-i Aham Yung-na-na-phyang-a-khanda-go Tung-a-me-kho-bhaya-dabhi-do-di Tabhi-kha-dhi-o-tong-a-lo-zong-go-ng-do Tibodhi Ovada Bhati Maudhidana Dungatharugu Tavinyuta Shunyanda Myakshin Hoja Somaro Muja Gondo Pwendo Mubji Pwendo Mulata Pwendo Muzetho Myaswabhaya Shinkuro Myajidu A Vandami Kaya Vazi Mano Chilaya Tung-li-dwa-ra-pa-na-ma-phin Ni-cha-yu-ju-la-so-mo-yue Shikho-garo-va-i-mya-swa-pa-ya Alo, ini di dia wenyigo ludam jilu ade dia alusim yanga. Jesus si dulu aboma Jesus sapu dua dia alupi lepwe. Hodenoh, pa alupi ma? เอาไปเอ้อตรองก้าวหนูว่าแลดินิยาดิฐานะกูสุเวปิ๊ดยอกสิลาจ๋าปาลุบ่ลุเอาไปเตียนาจ๋าแม่บ่ฮล่ะปาเตียรินาม
တရားနာတာဘာလို့ကျင်လို့ကိုဦးဇင်းတို့တော်ကောင်းတို့အားလုံးလူကျင်တဲ့ပန်းတိုင်ဟာပါလေနိဗ္ဗာန်တိကြလားနိဗ္ဗာန်အားလုံးနိဗ္ဗာန်ရောက်ချင်ကြပြီလားနိဗ္ဗာန်ရောက်ချင်ပြီလားသိမလူကျင်သေးရင်လည်းတို့မဟောကြစုံနေလို့လीဟမ်ဦးစင်းကတော့နိဗ္ဗာန်ရောက်ကြောင်းဟောမှာပဲဒုဒကဓမ္မတွေကမလူကျင်သေးဘူးဆိုရင်လည်းပြန်ကြတာပေါ့မဟုတ်လားစောစောစီစီပင်ပန်းပါလေလူကျင်ပြီလားအာနာပါနာဖြေပုံရတယ်ဟုတ်တယ်ဒီချိန်အယောင်းဝယ်ကောင်းနေတဲ့လူကလည်းအယောင်းဝယ်နဲ့နိဗ္ဗာန်ဆိုပဲဟာအရေးကြီးအယောင်းဝယ်ကအရေးကြီးတာပေါ့ဟမ်စိုက်ပျိုးရေးပဲအာတန်နေတဲ့လူကလည်းပဲဟာအရေးကြီးစိုက်ပျိုးရေးကအရေးကြီးတယ်နိုင်ငံရေးအာတန်နေတဲ့လူကအလုံးကြားတော့ကြားဦးမှာပါအချမ်းသာဆုံးနေရာဟာဘယ်မှာလဲခုခင်ဗျားတို့စီးပွားရှာနေကြတယ်သာရေးသမီးရေးစီးပွားရေးနိုင်ငံရေးအသီးသီးမလုပ်ကြဘူးလားလုပ်တယ်အဲ့ဒီအလုပ်တွေလုပ်နေတာဆင်းရဲခြင်းလို့လားချမ်းသာခြင်းလို့လားချမ်းသာခြင်းလို့ဒါပေမဲ့အဲ့ဒီအလုပ်တွေကချမ်းသာအစစ်ကိုပေးနိုင်သလားချမ်းသာအစစ်ကဘယ်မှာရှိတပင်ဒီနေ့ဒုရဂရမတွေနိဗ္ဗာန်နိဗ္ဗာန်နဲ့ပြောနေကြပြီးတော့ဒီထဲမှာနိဗ္ဗာန်မျက်မှောက်ပြုတ်ဘူးတဲ့သူပါပြီလားလို့မေးရင်နိဗ္ဗာန်ကိုမျက်မှောက်ပြုတ်ဘူးတဲ့လူနဲ့မပြုတ်ဘူးတဲ့လူဘယ်တင်းကများမပြုတ်ဘူးတဲ့လူကများတဲ့အတွက်သာယသမီးစီရေးစီးပွားရေးနဲ့နိဗ္ဗာန်အရေးဘယ်အရေးပိုကြိုက်နေကြလဲနိဗ္ဗာန်ရဖို့အဓိကလုပ်သလားစီးပွားရေးအဓိကလုပ်နေလားဟောဒါခင်ဗျားတို့တမရာပဲအဲ့တော့အခုစီးပွားဖြစ်ကြောင်းဦးစင်းကဟောပေးရမလားနိဗ္ဗာန်ရောက်ကြောင်းဟောပေးရမလားသေးကြလားဒါဆိုရင်အားလုံးကိုမေတ္တာရက်ခံမယ်အခုချိန်ကစပြီးတော့တရားပွဲပြီးတဲ့အထိတတော်ကောင်းတို့လှုပ်လက်စသာယေသမီးယေစီးပွားယေလူမှုယေနိုင်ငံယေကိုခဏမေ့ထားပေးပါဟုတ်ပလားတယ်လီဖုန်းတွေပိတ်ပြီးပြီလားအရေးကြီးတယ်နော်ဒီချိန်မှာဘသူကဘာဖြစ်လို့ဖုံးခေါ်မကင်မိအောင်လေရင်ပြန်ဖြစ်လွတ်ထားဟုတ်ပလားနောက်ဆုံးအတန်ဒိတ်လှုပ်ထားပါတာရည်သမီးရေးစီပွားရေးခဏပေးချိန်ပြီးတော့တို့ဘယ်အရေးလှုပ်ကြမလို့နိဗ္ဗာန်အရေးကိုသကားပြောရအောင်နော်ကောင်းပြီဒီထဲမှာစောစောကမိကွန်အတိုင်းပဲပြန်မေးကြည့်မယ်နိဗ္ဗာန်ကိုမျက်မှောက်ပြုဘူးတဲ့လူနဲ့မပြုရသေးတဲ့လူဘယ်တင်းကများနိဗ္ဗာန်ကမကောင်းလို့လားနိဗ္ဗာန်ဟာဆင်းရဲလားချမ်းသာလားနိဗ္ဗာန်ဟာကောင်းပါတယ်လို့လဲသူတော်ကောင်းတို့မကြားဘူးလားချမ်းသာပါတယ်လို့ကောမကြားဘူးလားကြားဘူးပဲမဲ့အဲ့ဒီအကောင်းနိဗ္ဗာန်ကိုရွရွချွန်ချွန်ဘာလို့မကြိုးစားသေးတာလဲလို့မေးရင်တော်ကောင်းတို့ဒီနေ့အထိနိဗ္ဗာန်မရောက်ရခြင်းအကြောင်းရင်းကတခွန်းနဲ့ပြောရင်တန်ရောစင်ကြောင်းတဲ့ပါတဲ့ဘယ်တော့ဖြစ်ဘယ်သူကြောင့်နိဗ္ဗာန်မရောက်လဲကြည့်ရမယ်ခင်ဗျားတို့တန်ရောစင်ဘလောက်များလဲဟမ်ဖြည့်ကြည့်စမ်း
Nibbāngu mayau aung tātāra padu jau. Tanyozin jau. Ke tanyozin palau miyāro. Eri tanyozin jau di ni homa, no? Alu madhava. Tanyozin seba shiva. Tanyozin palau shiro. อี้จี้มาเว้ยคั่วชะร่อมเอี้ยมจี้ดิอะคู่เสบ้าโกอี้ยมเปาะปะเมนัมเบอร์ 1กะไดฐิตันโยสินบาเรอะลุมะเนาะนัมเบอร์ 2กะบาเลไดฐิตันโยสินนอกกะวีสีกฤษาตันโยสินบาเรเลวีสีกฤษาตันโยสินนอกมาอธิบดีตะลุงจีนศีลปะเมเนาะ นิพพานยောက်จ้องสรว่าเค้าเนี่ยรู้ปโยเสียชินเสียวัตถุฤหลวนเสียซุยเสียนี่တော့မပါဘူးပေါ့ဗျာเนาะနိဗ္ဗာန်ဘာကြောင့်မရောက်တယ်လဲဆိုတာအရင်ဆုံးပြောမယ်တိကဒိဋ္ဌိတန်ရောစဉ်နှစ်ကဝီဇိကိစ္စတန်ရောစဉ်နံပါတ် 3ကသီလပရပရမာသတန်ရောစဉ်เนี่ยပြောဟုတ်ပြီနံပါတ် 4ကကာမစ္ဆန္ဒတန်ရောစဉ်ပါတယ် นัมเบอร์5ก็ปยาบาทตันโยสินเนี่ยนัมเบอร์5ก็นัมเบอร์6ก็รูปรากตันโยสินนัมเบอร์6นัมเบอร์5อรูปรากตันโยสินเนี่ยเอาบีนัมเบอร์9ก็นัมเบอร์9ก็มานะนัมเบอร์ 7ก็มานะตันโยสินบาเรเลยนัมเบอร์9ก็อุฏฐิสตันโยสินเนี่ยนัมเบอร์10ก็อวิชชาตันโยสินเนี่ยเยอะบันเจ็ดเลยเอริ10เจ้าจองเค้าเนี่ยรู้นิพพานไม่ย่าได้หุบล่ะไอ้นี่มา เนาะอเยจีซงตันโยสินนี่ก็ทะเพียงๆคว่ทุบตัวบาเมเอ้อตันโยสินเสบ้ามาดิเบกะเดฐิวิสิกฤษาทีละปะระตันกามยากะปยาบาระสุเรงาบากะออกตันโยสินงาบาเนี่ยบาเรดิเบกะรูปยากะอรูปยากะมานะอุฏฐิสอวิชชาสุเรตันโยสินงาบากะอัถะตันโยสิน เอออ่องงาบาอแท้งาบาอีโลอ่องแท้งคั่วยะจีนอาจารย์ยิงก็หอริอ่องตันยောสิงงาบาสู่ดาก็ตรอก้องโนอ่องแม่อ่องผู่3บาเนี่ยไปอ่ะอ่องแม่อ่องไปสู่ดาตอตะบันตะกะรากันอนาคันอนาคันมิแม่อนาคันมิผู่แม่3ตันผู่3ตันยะบีสู่ยินอ่องตันยောสิงงาบากုံมิ ဒါပေမဲ့ဒီဘက်မှာရူပရာဂတန်ယောစင်အရူပရာဂတန်ယောစင်မာနတန်ယောစင်ဥဒိစ္စတန်ယောစင်အဝိဇ္ဇာတန်ယောစင်ကြတော့အထက်မဲ့အရဟတမဲ့အရဟတဖို့ကြမှာကုန်မှာဟုတ်ပြီနော်ဒါဖြင့်အထက်မဲ့ယင်အောက်မဲ့ယင်ခွဲလိုက်တဲ့အတွက်အောက်တန်ယောစင်ဘယ်နှပါးလဲအထက်တန်ယောစင်ကအလုံးပေါင်းတော့တန်ယောစင်အဲ့ဒီထဲမှာမှာ တော်ကောင်းတို့သတိထားမှာကသောတာပန်ဆိုတဲ့တမက်တဖို့သောတာပတ္တိမေသောတာပတ္တိဖို့ရရင်ခမရတို့ကျုပ်တို့မြင်ကျင်တဲ့နိဗ္ဗာန်မြင်ခွင့်ရပြီသောတာပန်တည်တာနဲ့ဗာမြင်နိုင်တော့နိဗ္ဗာန်မြင်နိုင်တယ်ရှင်းတယ်နော်ဒါဖြင့်အဲ့ဒီသောတာပန်တည်ပြီဆိုတာနဲ့ငါတို့နိဗ္ဗာန်ကိုတွေ့နိုင်မတွေ့နိုင်တွေ့နိုင်နေဒါဖြင့် တောတပံမတိနိုင်အောင်တားထားတာဘယ်သူလဲဆိုတော့တန်ရောစဉ်3ပါးဒိဋ္ဌိတန်ရောစဉ်ဝီဇိကိစ္စတန်ရောစဉ်သီလပရပရမာသတန်ရောစဉ်တန်ရောစဉ်ဘယ်နှပါးလဲဒီ3ပါးကခင်ဗျားတို့ပယ်နိုင်ရင်နောက်ကဟာတွေမပယ်နိုင်ဘူးဒီ3ပါးပယ်လိုက်နိုင်ရင်ငါတို့လူကျင်တဲ့နိဗ္ဗာန်ရနိုင်မရနိုင် ดาลิมัดทาบะเออตันโยสินอาลุงบะนะบาสิเลยเสบ้าเดมานิพพานเมียนจินเยมะนะบาเปยะ
သုံးပါးပေးရတော့မေဟုတ်ပြီနော်ကဲအဲ့ဒီမှာဒိဋ္ဌိတန်ရောစဉ်ဆိုတာအဓိကကဒိဋ္ဌိမှာဒိဋ္ဌိဆိုတာအယူမှားကိုပြောတယ်ဒိဋ္ဌိဆိုတာအဲ့တော့သူတော်ကောင်းတို့ဦးဇင်းတို့မှာနိဗ္ဗာန်မမြင်သေးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအယူမှားရှိနေတယ်လို့ပတ်ထားပါရှိနေတယ်ဒါဖြင့်သူတော်ကောင်းတို့ဦးဇင်းတို့အားလုံးဟာအယူမှားဆိုတာမိစ္ဆာဒိဋ္ဌိအဲ့တော့ပုထုဇဉ်အဖြစ်ကနေမလွတ်သေးဘူးအရိယနွယ်ကိုမရောက်သေးဘူးသောတာပန်လောက်မှမတည်သေးရင်ခင်ဗျားတို့ကြွတို့အားလုံးဟာတမာဒိဋ္ဌိတွေဖြစ်မလားမိစ္ဆာဒိဋ္ဌိတွေဖြစ်မလားဒီတစ်ချက်သတိထားပါနော်တချို့ကနှကမ်းပဲချင်းမိမုံနေတာတွေတပုံကြီးရှိတယ်ကိုကိုတိုင်းလဲမညံဖုန်ညာဘာတစ်ခုမှမလန်းကင်နိုင်သေးပဲနဲ့ကို့မှာလဲဒိဋ္ဌိကြီးတန်းလန်းတဲ့လူတကာကိုလှည့်ပြီးတော့ဝေဖန်လိုက်ပြစ်တင်လိုက်ပုတ်ခတ်လိုက်ရှုံချလိုက်စော်ကားလိုက်နဲ့နော်ဤမျိုးစုံအကုသို့ယူနေတဲ့လူတွေမရှိဘူးလားအဲ့ဒါဘာလို့လဲဆိုတော့သူကိုယ်တိုင်ကိုကနော်အယူမဒိဋ္ဌိကြီးကိုမပြုတ်သေးတော့လူတကာကိုပုတ်ခတ်ရင်းနဲ့အာကုသူတွေယူနေတယ်သူဘဝအတွက်တန်ဖိုးရှိတဲ့အချိန်ဒီကိုသူများအတွက်အသုံးချရင်းနဲ့ကိုကိုကိုနစ်မွန်းအောင်လုပ်နေတဲ့လူလောက်မိုက်မဲတာမရှိတော့အဲ့တော့ဒီမှာအယူမတကအယူမထဲမှာလဲနိဗ္ဗာန်မမြင်နိုင်အောင်အဓိကသတော်ကောင်းတို့မှားတဲ့အမှားကသက်ကာယဒိဋ္ဌိတဲ့ဗာဒိဋ္ဌိတဲ့အဲ့ဒီသက်ကာယဒိဋ္ဌိတန်ရောစဉ်ဒါအောက်တန်ရောစဉ်ဩဒရံဘာဂိယတန်ရောစဉ်လို့စာလို့ပြောတယ်မြန်မာလိုပြောရင်တော့အောက်တန်ရောစဉ်ပဲအောက်တန်ရောစဉ်လို့ပြောရတာကဒီတန်ရောစဉ်လေးရှိနေရင်အောက်တန်တရားလို့ဆိုတဲ့ငရေတလိษံပြိတ္တာအတုရကေအပယ်လေးပုံသွားလေဘယ်သွားမလဲအပယ်မျိုးစေ့ရှိနေတယ်လို့ပြောရရှင်းလားဟဲ့အဲ့တော့ဩရံဘာဂိယတန်ရောစဉ်ထဲမှာတန်ရောစဉ်၅ပါးဒိဋ္ဌိရယ်ဝိသီကိစ္ဆာရယ်သီလပရပရမတ္တရယ်ကာမရာဂရယ်ဗျာပါဗျာပါရယ်ဆိုပြီးတန်ရောစဉ်၅ပါးမရှိဘူးလားအဲ့ဒီ၅ပါးကိုတော့ဟောဒီ၅ပါးအယုံကာမဂုဏ်နေနဲ့နစ်မွန်းနေတဲ့ငရေသလိษ္ဆံပြိတ္တာအတုရကေအပါဝင်လူဘုံနတ်ပြည်6ထပ်ကိုဒါအောက်တန်ရောစဉ်5ပါးနဲ့လဲတဲ့ဘုံတွေလို့ခေါ်တယ်။ဒါပေမဲ့ခုခင်ဗျားတို့လူဘုံတွေကအထက်ထဲပါလားအောက်ထဲပါလား။အောက်ထဲပါတယ်မှတ်ထား။ကိုတော့သိအထင်ကြီးမနေနဲ့။သဘောပါသလား။ကာမဂုဏ်အာယုန်ထဲမှာနေနေသေးရင်ခင်ဗျားတို့ဘယ်သူမှအထက်တန်းမရောက်သေးဘူးလို့မှတ်ထားလိုက်။နော်။အထက်ဘုံတွေဆိုတာဟိုဗြဟ္မဘုံကြတော့ကာမဂုဏ်အာယုန်မရှိတော့ကာမဂုဏ်အာယုံကိုตายရခြင်းတတ်မဲ့ခြင်းမဲ့မောခြင်းမရှိတော့ဘူးမြမဘုံမှာအထီးမရှိဘူးအမမရှိဘူးဒီတော့သူတို့မှာအမတန်ငြိမ်းချမ်းတယ်အမတန်အေးချမ်းတယ်အတင်းပြောစရာမရှိဘူးရံဖြစ်စရာမရှိဘူးစစ်တိုက်စရာမရှိဘူးနတ်ပြည်မှာတော့စစ်ပွဲတွေတကြုံကြုံချနေတော့မဲအစစ်ပွဲရှိတဲ့နေရာဘယ်နေရာမှမကောင်းဘူးလို့သာမှတ်ထားလိုက်ရှင်းလားအဲ့ဒါကိုအထက်ဘုံခေါ်လားအောက်ဘုံခေါ်လားအခုခင်ဗျားတို့ဘယ်ထဲရောက်အေးကာမဂုဏ်အာယုန်နေနဲ့နှင်မောနေတဲ့အောက်ဘုံထဲမှာလို့ကိုသိထားအောင်ဒါဖြင့်ဒီလိုသိထားရင်ဒီအောက်ဘုံထဲမှာပဲตายရနေမလားလွတ်အောင်ကြိုးစားမလားဒါဖြင့်အခုတော်ကောင်းတို့မှာတန်ရောစဉ်အရေးတကြီးပယ်ရမယ်အရေးကြီးဆုံးက3ပါးသက္ကာယဒိဋ္ဌိဒိဋ္ဌိဆိုတာသက္ကာယကအရှိတရားဒိဋ္ဌိကအယူမှားအရှိတရားတွေပေါ်မှာဗာမားနေအဲ့ဒါကိုဗာဒိဋ္ဌိလို့ခေါ်အရှိတရားဆိုတာဘာတွေလဲအရှိတရားသက္ကာယအဲ့သက္ကာယဘာတွေလဲအေးအဓိကခုနကသတော်ကောင်းတို့တရားပွဲအစမှာစူသွားတာတွေမရှိဘူးလားမူလနဲ့ဗျာကနေပြီးတော့ဖောက်ပြန်ခံစားမှတ်သားပြုပြင်သိဝิญဉ်ဗါတဲ့ငါအင်ခန္ဓာမခန္ဓာဘယ်နှပါအနငါးပါးခင်ဗျားတို့မှမရှိဘူးလားအဲ့ဒါသက်ကာယအဲ့ဒီနောက်ကနေတလုံးချင်းဆိုပါလို့ဥစဉ်သတိပေးလိုက်တာအကြောင်းပဲမဟုတ်ဘူးမျက်စိနားနာလျာကိုယ်စိတ်မရှိဘူးလားအဲ့ဒါတွေသက်ကာယတရားတွေရှိနေတဲ့တရားကသက်ကာယတရား
အဲ့ဒီရှိတဲ့အရှိမျက်စိနာလျာကိုစိတ်အစင်အတန်အနအရသာခုနဆိုသောတာမရှိဘူးလားရှိပါဘူးလောဘစိတ်ဒေါသစိတ်မောဟစိတ်အလောဘအဒေါသဆိုပြီးတော့မဆိုဘူးလားအဲ့တော့တတော်ကောင်းတို့ကိုအဲ့ဒီတရားဝဲမဆခင်ဆိုခိုင်းလိုက်တာကခင်ဗျားတို့မှာရှိတဲ့အရှိတရားကိုအရှိအတိုင်းမသိရင်ဒိဋ္ဌိဖြစ်တယ်အရှိကိုအရှိတိုင်းသိရင်ဒိဋ္ဌိဖြစ်ကလွတ်တယ် ကျင်းရတယ်နော်ဒါဖြင့်အခုသူတော်ကောင်းတို့ကြိုးစားရမှာကဒိဋ္ဌိအဖြစ်ကလွတ်ချင်ရင်ဘာလုပ်ရမလဲအရှိကိုအရှိတိုင်းသိအောင်လုပ်ရမယ်ပြန်ပြောအရှိကိုခံစားရတဲ့သဘောကိုဖောက်ပြန်တတ်တဲ့သဘောမှန်သိရခံစားရတဲ့သဘောကိုခံစားရတဲ့သဘောမှန်သိရမျက်စိကိုမျက်စိမှန်သိရနားကို ဒါနိဗ္ဗာန်ရောက်ကြောင်းတော့အရေးကြီးပြီ။ဦးဇင်းကတရားပွဲလာတော့ဓမ္မကြီးတွေကပြောတယ်။တပည့်တော်တို့ကတရားသာစစ်စစ်တွေကိုနာကျင်တာတဲ့။နော်။တရားသာစစ်စစ်တွေကိုနာကျင်ရင်အခုဒီတရားတွေပဲပြောရအောင်။ဒီတရားတွေပြောတဲ့အခါကျတော့သံမညနားနဲ့နားထောင်လို့မရဘူး။ ကျေးဇူးရှင်ဘုဂုဆရာတော်ဖျာကြီးပြောဘူးတဲ့နာကြီးကြီးနဲ့တရားနာပါတယ်ဗါတယ်နာကြီးကြီးနာကြီးကြီးဆိုတာသကောလောက်ဘန်းကြီးတတ်ထားရမှာလားဟမ်နာကြီးရမယ်ဆိုတာပါတယ်အဲညံနာနဲ့နားထောင်ဘာနာနဲ့အဲ့တော့ခုတော်ကတော့မျက်စိရှိမရှိရှိပါတယ်အဲ့ဒီမျက်စိဘာလို့တတ်တော့မြင်တတ်တာကိုမျက်စိလို့ခေါ်တာ အဲ့ဒီမျက်စိဟာငါပါသလားငါငါဥစ္စာလို့ပြောလို့အဲ့ဒီထဲမှာယောက်ျားမိန်းမဟောမပါဘူးဒီလိုသိနေရမှာအဲ့ဒီမျက်စိကိုမျက်စိလို့မသိဘဲနဲ့ငါမျက်လုံးယောက်ျားလေးမျက်လုံးမိန်းကလေးမျက်လုံးသမီးမျက်လုံးကြားမျက်လုံးလို့ယူလိုက်ရင်တက်ကာယဒိဋ္ဌိဖြစ်တယ်ရှင်းသလားဟဲ့အဲ့တော့တက်ကာယဒိဋ္ဌိပြုတ်ခြင်းရင်အရှိကိုအရှိတိုင်းသိအောင်လုပ်ရမယ် နောက်တစ်ခုကဝီဇိကိစ္စနောက်တစ်ခုကဘာလဲဝီဇိကိစ္စဆိုတာတန်တရားဖြစ်တာယုံမှားတန်တရားမြတ်စွာဘုရားပေါ်မှာတန်တရားရှိခြင်းတရားပေါ်မှာတန်တရားရှိခြင်းတန်ခါပေါ်မှာတန်တရားရှိခြင်းအဲ့ဒီယုံမှားတန်တရားတွေကိုဘာလို့ခေါ်လဲဝီဇိကိစ္စပြန်ပြောယုံမှားတန်တရားရှိတာကိုဘာခေါ်လဲ အဲ့တော့အခုသူတော်ကောင်းတို့ကိုမေးရင်တော့အားလုံးကတပည့်တော်တို့တန်တရားမရှိပါဘူးလို့ဖြေပါပဲ။ဒါသိတယ်အခုမေးပြမယ်။သူတော်ကောင်းတို့မြတ်စွာဘုရားအပေါ်မှာတန်တရားရှိသလား။ရှိပါဘူး။တရားအပေါ်မှာရော။ရှိပါဘူး။မြတ်စွာဘုရားဟောကြားတဲ့အရိယသစ္စာ၄ပါးတရားအပေါ်မှာတန်တရားရှိသလား။ရှိပါဘူး။မြတ်စွာဘုရားပြောတဲ့အတိုင်းသာနေရင်ချမ်းသာမလားဆင်းရဲမလား။ တေးကြလားမြတ်စွာဘုရားကမှုသားမပြောနဲ့လို့ပြောလားပြောလို့ပြောလားခုခင်ဗျားတို့အယောင်းဝယ်လုပ်တဲ့နေရာမှုသားမပါဘဲနဲ့ချမ်းသာနိုင်ပါ့မလားဟမ်ဟမ်စပြီနော်ကျွတ်မေးတော့မှာခင်ဗျားတို့ဟမ်စေလေးလိုက်တဲ့လူတွေကလဲ ဆေးဝယ်တဲ့နေရာဆေးစက်တဲ့နေရာဆေးရောင်းတဲ့နေရာနော်မှုသားမပါဘဲနဲ့အဖြောင်းတိုင်းလုပ်ရင်ချမ်းသာမလားမွဲသွားမလားအဲရောဘာဝယ်တဲ့လူတွေရောမေးကြည့်သမ်းမအောင်ဟမ်သဘောပါလားကဲသူတစ်ပါးပစ္စည်းခိုးရင် ချမ်းသာမလားဆင်းရဲဘုသူကပြောအခုသခိုးတွေချမ်းသာနေကြလားဆင်းရဲနေကြအဲ့တော့ဒီနေ့ခင်ဗျားတို့ဖရာတရားအတိုင်းနေလို့ဖြစ်ပါမလားဟင်အရေးကြီးပြီနော် ယုံမှားတန်တရားဆိုတာ
พระยาเดียบังกาเวกูเกวีดอเบเดลีมันมีเจริยาลีมันชีเวเนสีวาลูลูกเชื่อป่ะมั้งยูยาสัยานัดดีมันดีแม่เนวสีวายเอาเมียนไหนมั้งเอเยจีเดนอองพระเสียดีอามกูเวเนวสีวาเชื่อป่ะมั้งแต่ยันเดเซนลีอากาเกวลีอาซองลีอาซองเชาลี มาบ้าไปเนี่ยพยาธิยาจีไปอากูลุยานายไม่ยานายเออไอ้ที่ตันยาลีเนเน่เวนตัวเองวิจิกิสาชีบีวิจิกิสาชีนี่เดี๋ยวเขมยารุบามามีนายมุโรเนี่ยบามามีนายมุโรไอ้รอตียารอมาเลยมีสวาพยาเยตียารอดีอริยาติสาลีบามเมกินเชปาตียารีมิชิวละ ตียาใจเนียนฉันน่ะสิกูยานายไม่ยานายเอ้ออาจจะไม่ยูจีบุลูบาร์เลยน้าตีลาบราปรามาตาเลยบาร์เลยตีลาบราปรามาตาสุระอาจจะมาดิบาร์เลยอากูยาวไปพ่อการเนียมุดาพิโอเลสีเดลูกามุดามะกาวมันดอกมะจาบูบุล่ะจาบูบีเมตุอาจจะงูเปลี่ยนลูก ไม่ยาวเนเน่ลีรบโยเลยมะเนาะตีลาบราสุระกูลงนี่เลยลงมาดีพอมาสวยเมียนี่ละเปียกเอาไหมไม่ตีบุตุมีอาเดตตาบิสิวาชานี่เลยลูกเดตุมีอาบิสิโคบิสิวาชานี่เลยลูกเดตุมีอาตามีอาเปียมาบิสิวาชานี่เลยลูกเดตุมีอาตามีอาเปียมาบิสิวาชานี่เลยลูกเดมูดามเปียบิสิวาชานี่เลยลูกเดมิวซงมิชิวละเอริโกโกริโกจินเดียรีโกจินเดียรีกู มาเนี่ยมันดีอย่างนั้นเนี่ยมาเปลี่ยนนายยันดาตีลาบราปรามาตาวใช่ไหมเนาะดังนั้นเขมีอารมณ์เย็นตาอ่อนโยนอ่ะแต่แกเราหัวมาในบ้านยาวจ้องด้วยรวยมาสว่ายิงกูมีลงต้องคงเสกขะสูบเอาเอ็กติลูกจีนี่ก็ไม่ชิวละคุยลุงจีนน้าลุงจีนจีนสวยเลยไม่ชิวละเอ้ยเอ็ดลูกบอกรวยมาเลยจีนนี่เนี่ยในบ้านยาวจ้องลูกสวยอยู่ท่าเรือเลยเลย ใช่เลยแต่ชัวร์แต่ละสาเร่แต่ละสาเจียมเช่นในบ้านยาวในเดลุยูไซมันละมาเร่มาเร่แต่ละสาเร่ในบ้านยาวพุ่มหูใช่ไหมจีนั่นละเออตีลาบราปรามาตาสุระในบ้านยาวจ้องเจียนดีเมกินเชปาวิบัตนาลูกาลูกีรวยบีโรในบ้านยาวเสียจ้องจิวตรีบดันเดียลีบาตมาบดันเดียลีบาโนบุษย์คนนับบ้านเมกินเชปาบริบักยาต้องจะคนนับบ้านตาลีเป็นยาวจ้องเนอะ แต่ชาติเราเจนดีในบ่ายเราจ้องเจนมาหูผู้เชี่ยไรก้าวมีเอร์ลอยมาเลยเจนดาตีลาบราปรามาตาหนูเขมรู้จุดดูมาดีตันย้อนเจนกามายากาตันย้อนเจนสุราคุตาตันย้อนเจนตมีตันย้อนเจนสุยตันย้อนเจนมิวตันย้อนเจนสีวายลูกลูกกันตันย้อนเจนอดีตมีสิวละจีโร่ที่ยาอาจุดดูเมย์ที่ยาลูกลูกผู้ยิ่งมา ที่กามายากาดีเว้นเอาเช่นนี้งอที่ยาลูกช่องเบี้ยงลูกไหนบ้างไม่เอาไหนมูยาบาระส่วนใหญ่เจ้าจะยาบาระดีก็เขมรู้มาชิมชิตาบุตมีบุสวยบุมีบุเล่มบุไม่ยบุอปูอดีตนี่เนี่ยดูรู้เชื่อบุนับบุอากงมาบุละบุนี่ได้อะไรยาบาระไปอันนี้ยาบาระดีล้วนบุนี่เขมรู้ลูกเจนนี่บ้างยาไหนไม่ยาไหน ก้าวมีทับยี่ดีตันย้อนสิ่งที่สิ่งที่ดีดีจบโลจินเนี่ยไหนบ้างไม่ยานายมูโลดีนี่สมญาเชิดชาจารุไอ้ที่จวบมีสวาพิยาสิงกุโรมีจีฮอกเกเรติยาเดบุซาบิมาโรเมซิมาปานาตาปาลีโรมาลาเรไปคู่เวมมาเมซิมาปานาตาสุรา ปานาตะกะสุระต้องงาเซงาเซสิสุทาระมูลาปานาตะสุระมูลาปานาตะสุระมูลาต้องยินดีต้องจีดีกุสุทาระเมซิมาปานาตะสุระอเลละอุบริปานาตะสุระเด็กเลยยันโจชินฮอทาระต้องกลีดีอันนี้มาปานาตะมูลาปานาตะมาต้องงาเซเมซิมาปานาตะมาต้องงาเซอุบริปานาตะมาต้องงาเซที่ลุตัวละไอ้เทมามาคุดูดิอาเมียว เมซิมาปานาตาเรกาดูดิอาเมียวเว็บเช็ดเด็กไปคู่เว็บเว็บลูกพี่ว่าอะไรกันเว็บจะเว็บจะเว็บมาเสดุเสดุเสดุสิคุยทัน
Ero dudia miao bhikkhu wae sura yahan ni ko ajang pyu bi ho tha de tauk daw de ma ba de maha malucha tauk ko di ni tro kaung lo nan ba tauk maha malucha tauk pyan myo haw bi da ga sa de ma ba da di ni tia kaung sin ko ro tan yo sin lo da mat tha lai mat lo loe aw lo maha malucha so yin kamya lo wa mat nei cha ma hou daw ma ti u paw ko myama lo be น้าเย็นมีตาဖြစ်တဲ့ခေါင်းစဉ်ပဲမှတ်လိုက်တရားခေါင်းစဉ်မှတ်လိုက်တရားခေါင်းစဉ်မှတ်လိုက်ခေါင်းစဉ်ပါပဲခေါင်းစဉ်ကြောင့်အခုတန်ရောစဉ်ဘယ်နှပါ၁၀ပါးထဲမှာအခုအရေးကြီးဆုံးကဘယ်နှပါလဲဟမ်၅ပါး၅ပါးထဲမှာအရေးကြီးတကအကြီးဆုံးက၃ပါးဒီလိုမှတ်ထားအဲ့တော့ဒီအကြောင်းပဲတို့တွေဒီနေ့နှစ်ညဆွေးနွေးကြမှာပေါ့နော်ကောင်းပြီ အဲ့ဒီမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတော်မှာသရဲသုံးနေတဲ့အချိန်ဒီလိုညချမ်းအချိန်မှာခြေသားတို့တဲ့မြတ်စွာဘုရားကမေခွန်းလေးမေးလိုက်မင်းတို့ကငါအောက်တန်ရောစင်၅ပါးနဲ့ပတ်သက်ပြီးတော့ဟောကြားဆုံးမထားတာရှိတယ်မှတ်မိကြသလားတဲ့မြတ်စွာဘုရားတလုံးမေးတယ်ဟုတ်ပြီနော် ဘာနဲ့ပတ်သက်ပြီးဆုံးမထားလဲအောက်တန်ရောစင်၅ပါးပြန်ပြောအောက်ဆိုတာဒီအောက်ကကာမဘုံတွေကိုကျင်လည်စေတဲ့တန်ရောစင်ဟုတ်ပြီနော်အောက်ကကာမဘုံဘယ်နှဘုံရှိတော့ငရဲတိရိစ္ဆာန်ပြိဋ္ဌာအတုရကေဘယ်နှဘုံတော့လူဘုံပေါင်း ငါဘုံနတ်ပြည်6ထပ်ပေါင်း72ဘုံရှိတယ်ကာမ72ဘုံရှင်းလားအဲ့ဒီ72ဘုံဟာအောက်တန်တရားကိုလည်စီတတ်တဲ့ဒီအောက်တန်ရောစင်တွေကြောင့်လည်တဲ့ဘုံဘယ်နှဘုံလို့72ဘုံအားလုံးမှတ်မိပြီနော်အဲ့ဒီအောက်တန်ရောစင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကငါမင်းတို့ကိုဟောထားဘူးတဲ့မှတ်မိသလားတဲ့ဒီလိုမေးလိုက်တော့ မာလူကျဆိုတဲ့ယဟန်ကြီးဘယ်သူလဲမာလူကျမာလုံကျလို့လည်းရှင်းတော့ကဖတ်ကြတယ်အဲ့တော့မာလူကျစာထဲမှာတော့လာတချောင်းလူကကကကကကြီးရပင်ကြပေါ့မာလူကျမာလုံကျပဲခေါ်ခေါ်မာလူကျပဲခေါ်ခေါ်အရင်မကြည့်ဘူးအဲ့ဒီယဟန်ကြီးမာလူကျယဟန်ကြီးကတပည့်တော်မှတ်မိပါတယ်ဖခင်ထားဖြစ်ဟုတ်ပြီနော်ဘယ်သူကမေးတာလဲဘယ်လိုမေးတာလဲ အောက်တန်ရောစင်၅ပါး၅ဟောဘူးတယ်မင်းတို့မှတ်မိသလားဟုတ်ပြီနော်ဒီစကားကိုထပ်ပြောတာအကြောင်းရှိတယ်ဦးသိန်းကအကြောင်းမရှိပဲနှစ်ခါထပ်မပြောဘူးတေချာမှတ်ထားငါအောက်တန်ရောစင်၅ပါးနဲ့ပတ်သက်ပြီးဟောဘူးတယ်မင်းတို့မှတ်မိကြသလားတဲ့မှတ်မိပါတယ်ဖခင်မာလုကြဗုဒ္ဓကမင်းဘယ်လိုမှတ်မိတော့ပြောစမ်းကွာမှန်ပါဖခင်တဲ့အောက်တန်ရောစင်၅ပါးအဖြစ် ခန္ဓာ၅ပါးအရှိတရားကို၅ဥ္စာလို့ယူဆထားတဲ့သက်ကာယဒိဋ္ဌိတန်ရောစဉ်တရားတော်ပေါ်မှာယုံမားတန်လျာရှိနေတဲ့ဝိဇိကိစ္ဆာတန်ရောစဉ်ဟုတ်ပြီနော်နောက်အကျင့်မားတွေကိုဆွဲကင်ထားတဲ့သီလပရပရမတ္တတန်ရောစဉ်ကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့ ရင်မူးနေတဲ့ကာမယာကတန်ရောစင်ဟုတ်ပြီနော်အဲ့ဒီကာမဂုဏ်အာယုန်တွေပေါ်မှာကြောင်းကျပူပန်နေတဲ့ဗျာပါဒတန်ရောစင်တန်ရောစင်ဘယ်နှပါးကဲမှတ်မိတော့ပြောကြည့်သမ်းပါဒါလေးလေသက္ကာယဒိဋ္ဌိတန်ရောစင်ဝိဇိကိစ္ဆာတန်ရောစင်သီလပရပရမတ္တတန်ရောစင် ကာမရာဂတန်ရောစင်နောက်တစ်ခေါက်ဘာလို့ဦးစင်းကတို့ရောင်းတို့ကိုထပ်ပြောခိုင်းလဲသိလား ဘာလို့ပြောခိုင်းလဲမှတ်မိအောင်လို့ဘာကြောင့်မှတ်မိဖို့လိုသလဲ
ဒီတရားငါးပါးဟာတတော်ကောင်းတို့ရဲ့နိဗ္ဗာန်ကိုမမြင်အောင်ပိတ်ထားတဲ့မိတ်ဆွေတွေလာရန်သူတွေကိုရန်သူကိုတိဖို့လိုအမလိုအပ်ကိုကိုကိုနိဗ္ဗာန်ဘာလို့မရောက်မှမသိရင်နိဗ္ဗာန်ရောက်အောင်လုပ်လို့ရပါမလားမရပါဘူးအဲ့တော့ငါတို့ခုနိဗ္ဗာန်မရောက်တာဘယ်သူကြောင့်လို့ဟဲ့တန်ရောစင်ကြောင့်ဘယ်တန်ရောစင်တွေတို့ ไล่ไม่ပြောနိုင်သေးတဲ့လူတွေအများကြီးရှိတယ်เนาะအဲ့ဒီပုံကိုယ်တွေမှတ်မိအောင်ကြိုးစားထားပါကြောက်ကလေးမှမသိပဲနဲ့ခင်ဗျားတို့နိဗ္ဗာန်ဆိုတာအဝေးကြီးပဲလို့မှတ်ထားလိုက် အခုအခြေခံအကြဆုံးခင်ဗျားတို့ကိုနိဗ္ဗာန်ရောက်နိုင်မဲ့လမ်းကြောင်းကစဟောပေးနေတာလို့မှတ်ပါဂျင်းနဲ့သလားပုံပြင်ပြောရင်မှတ်ရတာလွယ်တယ်အခုဒီနေ့ပုံပါမှာမဟုတ်ဘူးညညာလုံးမပါဘူးဒါပဲဟောမှာသဘောပါသလားကဲအခုကာမတက္ကရာဒိဋ္ဌိဝိသိကိစ္ဆာသီလပရပါမတာကာမယာကရပါရတန်ရောစင်၄ပါးဖျားလို့ မာလုံကြရဟန်းကြီးကဖြေလိုက်ဖြေလိုက်တော့မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကကောင်းမီမာလုံကြတဲ့အဲ့ဒီတန်ရောစင်၅ပါးကိုငါဘယ်သူတွေကိုဟောထားတာမင်းမှတ်မိတယ်တဲ့ဆက်မေးတယ်ငါဘယ်သူကိုပဲနေရာမှာဘယ်လိုဟောခဲ့တာလဲမသိလားတဲ့ဆိုတော့မာလုံကြဗုဒ္ဓမပြောနိုင်အဲ့မာလုံကြမပြောနိုင်တဲ့အချိန်မှာမြတ်စွာဘုရားဆက်ပြီးပြောတယ် မင်းကွာတဲ့မွေးကင်းစကလေးလေးဥမမေစာမမြောက်လာသားအွယ်စကားမပြောတတ်သေးတဲ့ကလေးလေးမှာတက်ကရာဒိဋ္ဌိတန်ရောစင်ရှိပါမလားတဲ့ဝိဇိကိစ္စတရားတွေပေါ်မှာတန်တရားဖြစ်တာတွေရှိပါမလားတဲ့အကျင့်မာတွေဒီကလေးလေးဘာကျင့်လဲရှိပါမလား ရှိပါမလားငါးပါးအယုံကာမဂုဏ်တွေပေါ်မှာတတ်မဲ့နေတဲ့တန်ရောစင်ရှိပါမလားဆိုရင်ကြောင်းကြမှုဟောဒါဆိုဒီမွေးကစားကလေးလေးပဲရောက်နေဘူးခင်ဗျားတို့ဖြေတဲ့တိုင်းဆိုနေပါရောက်နေဒီတရားအရေးကြီးတယ်ဟောနေကြပုံစံနဲ့တူမှာမဟုတ်ဘူး အလုံးမှတ်မိအောင်ကြိုးစားပြီးတော့နာပါအတိသင်အတိတိုက်ဆုံးတရားတစ်ပုဒ်ကိုငါတို့ကြားနာခွင့်ရနေပြီလို့ဒီလိုမှတ်ထားပါမာလူကျယဟန်ကြီးကမြတ်စွာဘုရားမေးလိုက်တော့ငါအောက်တန်ရောစင်၅ပါးကိုဟောထားတာမင်းတို့မှတ်မိလားဟေ့မှတ်မိပါတယ်ဖုရားကေသံရောစင်၅ပါးပြောစမ်းกว่าဆိုတော့ သက္ကာယဒိဋ္ဌိတန်ရောစင်ဝိဇိကိစ္ဆာတန်ရောစင်သူကရှင်းပြတာခန္ဓာ၅ပါးပေါ်မှာငါငါဥစ္စာလို့ယူဆတတ်တဲ့သက္ကာယဒိဋ္ဌိတန်ရောစင်မှာဖျားတရားတော်တွေပေါ်မှာယုံမှန်သံသယဝိဇိကိစ္ဆာတန်ရောစင်မှာဖျားလမ်းစဉ်အကျင့်မာတွေကိုဆွဲလန်းနေတဲ့သီလပရပရမတ္တတန်ရောစင်မှာဖျားငါးပါးအာယုံကာမဂုဏ်တွေပေါ်မှာတတ်မဲ့နေတဲ့ကာမယာကတန်ရောစင်မှာဖျားကာမဂုဏ်အာယုံတွေကိုပူပင်ကြောက်ကြနေတ
ตีก้าวเนี่ยผีไล่ตาไอ้เมียสวนพญาก็เมียเอ๊ะล่ะงาเป็นมาฮ้อปูล่ะเมียมาไม่ได้เลยไม่ผีไหนไม่ผีไหนเนี่ยฉิ่งเสร็จเปียวเลยเมงูเลยมวยกันซะกะลีลีมวยกันซะกะลีลีมา ဒီခန္ဓာတွေပေါ်မှာငါငါဥစ္စာလို့ယူဆထားတဲ့တက္ကရာဒိဋ္ဌိသူ့မှာအဲ့ဒီအယူမားတွေရှိမလားกว่าတဲ့နောက်ဝိဇိကိစ္စတရားပေါ်မှာဆိုတာသူဘာတရားမှမသိသေးဘူးယုတ်တရားလည်းမသိဘူးနန္တရားလည်းမသိဘူးမျက်စိနားနာလည်းကိုယ်စိတ်ဘာမှမကြဘူးသေးဘူးသူများတဲ့သတ္တာပြည့်ရှိတယ်သူများပြည့်စုံခိုးတာပြည့်ရှိတယ်သူများသားများပြမတာပြည့်ရှိတယ်ဒါတွေဘာမှမကြဘူးသေးတဲ့ပုံကိုတရားကတရားပဲတရားပေါ်မှာသွားပြီးတ
ဟုတ်ပြီနော်အဲ့ဒါလို့မွေးကစားကလေးလေးမှာဒီတန်ရောစင်လေးပါမလာနိုင်ဘူးလို့တပားသောအယူဝါဒရှိတဲ့ပုံကိုယ်တွေကမင်းကိုမေးလာရင်မင်းဘယ်လိုလုပ်မလဲတဲ့ဟုတ်ပလားဟဲ့ခုခင်ဗျားတို့ဝိကသမှာခုနကရှိတယ်လို့ပြောလားမရှိဘူးလို့ဖြေလားမရှိနိုင်ဘူးလို့မဖြေဘူးလားဖြေတယ်တကယ်တော့ဒီတန်ရောစင်တွေမရှိရင်မေရောက်ဝင်ဒါပေမဲ့ဝိကသကလေးတွေအကုန်နိဗ္ဗာန်ရောက်ပြီးပြီလားဟမ်ပြဿနာတော့ရှိနေပြီခင်ဗျားတို့ဟမ်ဘာမှမသိသေးတဲ့ကလေးတွေမှာဒီတရားတွေရှိမရှိနည်းနည်းတော့တွေ့သွားပြီအဲ့ဒါလို့ပြောလိုက်တော့မြတ်စွာဘုရားမေးလို့မာလူကြဖြေတာပဲမြတ်စွာဘုရားဒီလိုကြီးပြန်ပြောလိုက်တော့သူ့အဖြေပေါ်မှာသဘောကျတဲ့ပုံပေါက်သလားသဘောမကျတဲ့ပုံပေါက်ဟမ်ဖြေတော့တယ်နော်မြတ်စွာဘုရားမေးတာငါအောက်တန်ရောစင်ဟောဘူးလေမင်းတို့မှတ်မိလားမှတ်မိတယ်ဖုရားဒါတွေဒါဆိုငါဘယ်မှာဟောတာလဲမင်းမှတ်မိလားအဲ့ဒီထဲမှာဒီလိုကလေးလေးမှရှိသလားလို့မေးလိုက်ရင်ဘယ်လိုလုပ်မလဲအဲ့ဒီမှာနောက်ကတရားနာနေတဲ့ပရိသတ်ထဲမှာအရှင်အာနန္ဒပါလာဘယ်သူပါတော့ရှင်အာနန္ဒစိတ်ထဲမှာတွေးလိုက်တာကဩမြတ်စွာဘုရားကသူဥဆောင်ပြီးဟောဖို့ဏိဒံပြိုးလိုက်တဲ့ဇကားကိုဟိုအသိပညာနဲတဲ့မာလူကြကသူကိုယ်သူတိလာပြီတက်လာပြီဆိုပြီးတော့ထပြီးတော့ဖြေလိုက်တာဒီဖြေကိုဘုရားသဘောမကျတော့ဘူးငါဝင်မဖြစ်တော့မယ်ဆိုပြီးတော့အရှင်ဘုရားတဲ့တပည့်တော်များကိုအဲ့ဒီဩရာဘန်ကိဘာကိယတန်ရောစင်ဆိုတဲ့အောက်တန်ရောစင်အကြောင်းတပည့်တော်တို့ဟောရမယ်အရှင်ဘုရားဟောကြားရမယ်အချိန်ရောက်ပါပြီဘုရားတပည့်တော်တို့အစဉ်တနာခြင်းကိုအကြောင်းပြု၍အောက်တန်ရောစင်၅ပါးအကြောင်းဟောပြတော်မူပါဗျာလို့ထတောင်းပါ့။ဟုတ်ပြီနော်။တကယ်ဖြစ်စဉ်ကဒီလိုတဲ့။အာနန္ဒာကမြတ်စွာဘုရားကမာလူကြဖြေလိုက်တာကိုသဘောမကျလို့ဆိုတော့သဘောမကျလို့ဆိုတော့ဒေါသဖြစ်သွားတယ်ပေါ့။ဘုရားမှာဒေါသရှိသလား။ရှိပါဘူး။မြတ်စွာဘုရားဒေါသကိုအလုံးစုံပယ်တတ်ပြီလို့ဗောဓိမန္တန်ဗောဓိပင်နဲ့ရွှေပလင်ပေါ်မှာဘာအဖြစ်ရခဲ့တာလဲ။တပည့်ညုတ္တဉဏ်ကိုဖျားအဖြစ်မရခဲ့ဘူးလားရခဲ့တော့သူ့မှာဒေါသဆိုတာရှိတော့အခုလည်းသူကအလိုမကျလို့ထပြောလိုက်တာမဟုတ်ဘူးအထာကတာဆရာကဘာဖွင့်ထားလဲဆိုတော့ဦးဇင်းကလည်းဒီတရားကိုခမည်းတော်ကိုဟောမလို့မနေ့ကဖတ်ရင်းနဲ့မနေ့ကမှဒီတရားကိုခါတိုင်းတော့ကြော်ကြော်သွားတယ်ဘာလို့လဲဆိုတော့ဒီလိုညတရားပွဲတွေမှာဟောဖို့ပြောဖို့သိအစင်မပြေဘူးဒီတရားတွေတရားနာပိသဉဏ်မမီမှာဆိုးလို့အမြဲကြော်ကြော်ထားခဲ့တယ်။အခုတော့မုဒုံကတော့တရားစခန်းနေလဲအားထုတ်နေကြတယ်။အခုလာကြမယ့်ယောဂီတွေကလည်းတရားစစ်စစ်ကိုပဲနာကျင်တာဆိုတော့နော်။ငါတရားစစ်စစ်ပေးမယ်။ဆိုပြီးတော့စာဖတ်ရင်းနဲ့ကိုလည်းကိုယ့်အကူမျက်စိလဲနေ။ဖေကသူ့ပဲမေးလို့လည်းဖြေရသေးတယ်။ဖြေတာလေလဲမှန်နေရသားနဲ့ဒါဘလို့ဖြစ်တာလဲ။ဟုတ်ပြီနော်။မြတ်စွာဘုရားမေးလို့ဖြေတယ်ဖြေတာကိုမြတ်စွာဘုရားငောက်နေတယ်ကဲဒီမင်းဒါဖြင့်ငါဘယ်မှာပြောလဲမင်းမှတ်မိလားအရက်ခေါ်ဆိုတယ်လို့ပဲဒီလိုသူများတွေကမင်းကလေးတွေမှာဒါရှိလားလို့မေးမင်းဘယ်လိုလုပ်မလဲဆိုတော့ဟာဒုက္ခပြဿနာတော့ဖြစ်ပြီမဖြစ်ချေဘူးဆိုဦးဇင်းတို့ကတော့စာအားကိုရတာဆိုတော့အထကရာဆရာဘာဆိုတယ်လိုက်ရှာအထကရာဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာသနာတော်ကြီးကိုသိမိလိုက်တယ်ဘုရားပြိဋ္ဌိဗံစံပြီးတဲ့နောက်သံဃာယနာတင်စာတွေထွက်ပေါ်လာတဲ့အခါမှာဒီတရားတွေဒီဖြစ်စဉ်တွေကိုမှီလိုက်သိလိုက်တဲ့ယဟန္တာအရှင်မြတ်ကြီးတွေကပ
Pian biro, tu debay tari gu. Dah gak dijang gua dilucu gua sobiro. Pian pisin pia bi, acece bi tari ayari gu. Atak atalu kor. Eri atak ataga piasin leteka timi lete pogo yahana pogo jimyaga. Biora padalu asese lesen kan labiro. Dihojo ma tangan natene cinca ma. Mati asense saya asense. Lesen kan labiro tersen pian biogai dalen si. Era atak atag. Eri atak atag gua ma nauluri. Atese nama lelu tapiro acece ce biro nyansi dalau kuen bi biara gua tiga lu kor. Ero ayengan entah kedarai ma basi dale, udin usyaji lagi doma. Acau nga di luar, nyasa pihaga. Melai dale aman me. Nga awtan yose ngaba gu khobule melu mami lalu, teme me dale. Me ye di bogo pih me surale nyasa pihaga jodi. Ero di bogo pih le cima di zaga gu balu piora le suro. Hari maluja yahaya sece ma kuga. Eri tanda yasi ni. Kau belahi. Kudro anu mal loba doa mohari si mesi. Eri loba doa mohari ha. Mui kata rumah bala. Era alam senza dapu. No? Ia go jana bujin. Lila atau bujin si eluria si dapi. Tiane kengwe ni jare dobi tadi. Tanda ya sih awal di ni ni anak jazu, tuh apa lah? Halo, no? Di lobar di doa di ha, ayu ayu lama, sujah bazu, ngaji dengan libu aga tapi izalu cipta cipta dek sedi pala, apa? Cila ro ayu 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 aga lubi ubi bi abu bi bi suro tapi izat haja ne sedi hual lo jene dal lo jene malau lah, lain eri sega. Cila ma pi la la la. Seza no. Ero loba doda moha sura. Ajiang tai sai ma po la la la. Kanare ma akinda apsi pa la la la. Eri pi u seza no. Kebulahi. Maluja kura inga. Tanaya si ni daga. Daga ya deti ayuma. Ikan apa mangga ko ngah ngau sa sura. Pe kelile ma si lemele. Kelile ma daga ya deti macina ibu tua yusat har. Di mego ni gula deti dia piang piang biru dilu. Piang suap piang ya tadanaro. Piang lam biru tak kai ni dari si dia gu. Mimian ni dari si dia. Enak dulu orang ke saya. Oh, mana ya le siaro ui sara. Nenek bapa ro. Lu tua bilu piobai. Elok, ku, kami ada tanda yang sah kejara. Ti jengah sah dalam, mati jengah sah. Mati dah aga. Awi zapis ya. Tengkara sobi, tiga acau dia ni belok ke ulah. Belok ke rot, tengkara apis ya. Wenyana sobi, ami wangau ni mah beri dari mana ulah. Hobi, eri beri dari ni le, cing beri dari wenyan leu ciao, no? Di beri beri wujud ha alulu si la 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 ati jauh nyom si dah la ati jauh apa ne bale yang biok ada awiza ne tengkara sura ni ama awiza sura bale lu mui kili ta awiza sura kili ta tu ne tu tuai be di mata na ubara masih ulah era lego cincung le biok la ye loba Doda moha. Moha lu biyoin le loba doda pabida. Loba doda lu biyoin le badu paru. Moha. Moha sura awiza be. Loba doda ka tena ka lare. Eta awiza tena ayin ka lai de ka. Awiza ne tena ayin ka upadang ka nyong yung nan bolu ma biyo ula. Biyo lo di kele ta uzi de tenkara sura kandiyya. Eta atika biyuge de kandiy. Turo gongno uzi numa shike ma shike. Cikero, adakah tengkarah jauh lesi beredari wujud mana ya ulah? Naya lah di mana beredari wujud ni resu naga. Adik bawaaga, yang nan kanan tu suci zaitja, biro di bawa beredari niya. Beredari ni je cima. Wujud sura, beredari wujud ni, ami wangau nema.
อภิอภะตุ้ยเนี่ยอมิตุ้ยเนี่ยนักคู่ป้องตรุดีตุ้ยนักคู่ป้องลูกเอาเมียนตัวเนี่ยกะอมิเนี่ยตะเอ็งมาปริตรีกะละละยีจีเลยตีเลยไอ้ดิสาตีไล่เดขณะกะเลโกปริตรีวิญญาณลูกขอละไอ้ปริตรีวิญญาณกะเลตีไล่กระเดกะยิงอะคู่ขะมะรุดิโลผิดปอละแม้ดียกดีนันอะแท้จี้ด้วยမျိုးซี้ดิอกုံลงปาลาไปดา ရှင်းလားဒီချို့ကဒါကိုနားမလဲတဲ့ခါကျတော့အင်္ဂလိပ်ဆေးပညာတွေကိုသွားရည်ညွှန်းပြီးတော့ပရိသေတွေနေနေချင်းဒီကောင်လေးကအသက်မရှိသေးဘူးတဲ့ဖြဲ့ချလိုက်ဖြုတ်ချလိုက်ဘာမှပြဿနာမရှိဘူးတချို့ကဒီလိုယူဆတဲ့လူတွေရှိတယ်မှန်ပရိသေတွေဝိညာဉ်စနေကလေးကဒီတတဝါဖြစ်ပေါ်ရာအကြောင်းတရားအကုန်ပြည့်စုံပြီးသားရှင်းလား ဒါပြဒီမှာသူစီမှာခင်ဗျားတို့အရက်ခေါ်လူသားတွေပြောနေတဲ့အသက်ဝိညာဉ်ပါမပါပါပြီလားဒီလိုသာမှတ်ထားနော်အဲ့တော့အဲ့ဒီစလာကလေးကယင်ပရိသေတွေဝိညာဉ်လေးတည်ပြီးတဲ့ခါမှာအရင်ဆုံးသူနဲ့လာပေါင်းတာကဘဝနိကန်တိကလောဘစောလောဘအရင်လာလောဘလာပြီဆိုဘယ်သူပါပြီတော့ဒေါသနဲ့မောဟမပါဘူးလားအဲ့တော့ကိလေသာသည် เนาะอัตตจี้ลามาศีลาดาล่ะมวยหย่าบาล่ะเก้เมษีเนี่ยอเส้นเนี่ยไต่บาไส้ปอมีเส้นครับเอ้อมีเส้นปอปอจีนโลภโทสะโมหะผิดล่ะผิดครับปอปอจีนเนาะมีเส้นตัตตะตีตันเลห่าบ่มาบ่ปาเลยได้แม้ไอ้มีเส้นผิดปี้ดาเนี่ยตะไบเนี่ยแท้นอกกะอนันตระปิสสิยนะปิสสิยอสรอะชาไม่ใช่ไอ้อายุเนี่ยရှင်เนี่ยโลภโทสะโมหะ တပြိုင်တည်းဖြစ်လာဘယ်လိုဖြစ်လာလဲအဲ့တော့သူတော်ကောင်းတို့မှာအနုသယဆိုတာဒီမှာတန်ရောစင်မှာအနုစားရှိတယ်အလတ်စားရှိတယ်အကျန်းစားရှိတယ်ဘယ်လိုမျိုးရှိတော့သုံးမျိုးအဲ့ဒီသုံးမျိုးမှာအကျန်းစားဆိုတာတော့ထင်ပေါ်လာပြီမရရင်မနေနိုင်တော့ဘူးမစားရရင်မနေနိုင်ဘူးမတွေ့ရမနေနိုင်တော့ဘူးဆိုတာအကျန်းစားဖြစ်လာပြီအဲ့ဒီအကျန်းစားမဖြစ်ခင်အလတ်စားစိတ်ထဲကနေကြိတ်ကြိတ်ပြီးတော့ စာကိုစားကျင်လာပြီလိုကိုလိုကျင်လာပြီသွားကိုသွားကျင်လာပြီနေကိုနေကျင်လာပြီဆိုတာဒီမရှိဘူးလားအေးအဲ့ဒီစိတ်အလတ်စားအဲ့ဒီအကျန်းစားအလတ်စားတွေကဘယ်ကစလဲအနုဘယ်ကစလဲအနုစားလေးကအဲ့ဒါကြောင့်ဒါကိုအနုတရကိလေသာလို့ပြောတယ်ဗါတဲ့အနုတရကိလေသာဆိုတာပရိသေတွေဝิญဉ်နေကလေးကသူတော်ကောင်းတို့မှာအကိန်းတက်ဖြစ်တခါတယ်ပါလာပြီးသားရှင်းမလားဟဲ့ ဒါပြင်သူတော်ကောင်းတို့မှာမွေးလာကလေးကရင်ဒီကိလေသာနဲ့တကွဲတပြားစီမွေးလာတာလားအတူတူမွေးလာတာအေးအဲ့ဒါကိုဥပမာပြရရင်သူတော်ကောင်းတို့ခုဟင်းမျိုးမျိုးချက်တယ်ငါဟင်းချက်တယ်ပဇွန်ဟင်းချက်တယ်ချင်းဟင်းချက်တယ်ဟင်းညိုဟင်းချက်တယ်မချက်ဘူးလားချက်ပြီကျက်လို့ဟင်းမျိုးဟင်းမိဘဝါကျတယ်အဲ့ဒီအချိန်မှာထဲတင်ထဲလိုက်တဲ့စားငံပြားကြီးငပိ ပဇွန်ကြောက်ကျက်တော်ခဲညင်သည်အပြည့်စုံမပါဘူးလားအဲ့တော့အဲ့ဒီထဲမှာကြီးကြီးလိုက်တဲ့ခါကျချင်းဟင်းအနေတော်လေးပဲဟင်းကြိုဟင်းအနေတော်လေးပဲချင်းဟင်းအချင်းလေးကိုတောက်ကြည့်တော့အဲ့ဒီအချင်းထဲမှာစားပါမပါစားပါလားမပါဘူးပါပါပါပြီသားဒါပေမဲ့သူ့ကိုစားတတ်တတ်ခွဲပြီးပြလို့ကျင်းနဲ့သလား ဒီဟင်းရလို့ကြက်လာကလေးကရင်ဒီပါသင်ပါလိုက်တာတွေအလုံးဒါဖြင့်ခမရတို့ပရိသေတွေဝิญဉ်နေကလေးရင်ခမရတို့မှာလောဘပါမပါပါဒေါသပါမပါမောဟပါမပါဒါဖြင့်ဒိဋ္ဌိပါမပါဝေစီကိစ္စသီလပရပရမတ္တကာမဆန္ဒမြာပါဒါဖြင့်ခမရတို့ဒီတရားတွေဟာ ကြီးလာမထွန်ကားလာတာလားမွေးရပါလေလားကျေနပ်သလားအဲ့တော့ပုထုဇဉ်ဖြစ်ပေါက်ဖွားလာကလေးကရင်ကိလေသာနဲ့တကွဲတပြားမွေးလာတာလားအတူတူမွေးလာတာလားကျေနပ်သလားသို့တော့အတူတူမွေးလာတယ်ဆိုတာကချင်းမောင်ရဲ့ဝယ်ကလေးကရင်စားပါလာသလားမပါဘူးသဘောပါတယ်နော် သို့တော့ချင်းဟင်းချက်ရင်တော့စားပါသလားမပါဘူးလား။ပါရပြီ။အဲ့တော့
Saga sata di, achenga achenta di, tida mesiula. Sire. Ero nagoga, tu tida sire e yago. Sire hempi duare kajaro. Daga sali valu, kaimbialu. Miaro. Tina gela? Tabo bodala. Tido. Muya ba. Muyginza galili, ngengeli. Bama mati devu sobido. Tuma. Digile dari shimshi. Era o miaso apiaga, malujahu, piogena. Hobino? Malujahi, yenema, a twin, a king that hema. Diboma tanayari, shiti, loop, shipyak, bijilu, miaso apiaga, dami. Nabema, hore, mema milula. A gave it, the child of Boguria, dilubiola, mebulubiomle. Toda tolubiora, la lamma, biavalubiora. Jinadala, Tami Kukumaru Judo Mashida Kile Dari, Jima Bahwala Rala, Muyabala. Tanya the Queen Loma, Digile Dane, Kamaru, the Guedaviazi Nigerala, Aturu Nigerala. Dodo, Dita Maga, Hori Kana Navane, Digile Daha. Tanya the Queen Loma, Atu Nigerime, Kile Daya Tatine, Kana Tati, Tudra. Kile dadi yane kana dia tudala. Tapi dulu kue tolu yanai miyane. Eh, kue tolu yanai miyane. Yanai miyane eri dua udenua. Tita maga. Asya ananaga dauman lai dom. Yaswa piyasin koro miyajiga. Matare delu soye menu tibu ngabiorom. Aku. Turo gaulu udenuma. Tagaya diti. Anutaya tan yose. Shimashi. Shini dilu bama mienale. Tumashi. Neba mienbi. Yamyoda? Deity shilu bama mienale. Deity mashi. Sodomi me madono. Neba ngu miema mabuna in the ye. Naruma di luemare a you. Shiko shini lelo sumyase chata. Palo didi yao honi da lesuro. Sozo ga toro gondu. Owara pati mautema padwa bida. Anuba waro anuba gado anuba waro maso suwe makeye jindi lagao. No? Tani ya weo ga ga luchinne di kiri tari ga lumyao chinne suye. Toro bavo sitsuwe chitin pokchka nire aluti gu minu malucha nire. Papizo minu kura ingu ga. Apikene Bogurila, Apine Bogurila. Quero Gora, Dati Dalan Shimishi. Wizigesa. Who Piatia Dangaboma, Yuma Dania. She needed Dania Machine, Babibido. Neva Mimi, Yamio. A Yenji Vino, a Yenji Vino. Neva the Kelu Jimare, look, Camaro Sana, Jimbiae, Napianjaro, Jimjama Lelaga, Mabimia Malagene. Apo Losho Lunu. Tawabala. Tegay lochin lage. Apo yang kudo phi yung diyan nare soya. Mena phi amalane no. Lo shukde. Tawabala. Bajang di zaga wu piora le suro. Kamiyaru chudu ma ga. Koko ko amatan chichide. Diyan nare de. Diyan atho ni de. Soya. O jita zwa diyan atho yin. Diya kothe ma ga. Diya huay duro gong si de lulu. Diyan ma ma na yin du yong ma yi pin ni de lulu. Tawabala. Tawabala. Betul ko mak mahu ibahne u, ayat jila koko ko ayat jila, ni bah mimi bila, mami ada di bide kamera jodoh ma, si ni deh lo sombaya cerita, korai apa macam ni bahne tu mian ko ibahne dia, aman pun ayat mana, alu alu, tu apa dala, koko ada ayat jila macam ni ko tu mian ada macam macam kan sama ni, untuk ni lo tu mian siapa ibahne dia luar itu. Belum mien lo sura, toro ada luri lo mien. Bau so kau tuai kau dah umat di mana di dalam ni tengah mama anai. Hmm? Dari mana ni ni mana kau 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 lupa lupa apa sih babi lo biolo? Maya deh bu, kau kau ni le mien mana sih dulu biolo? Maya deh babu, sahuk babi mana dia, ama mau tu babu. Tu mian biolan jauh lo mana dia, kau bayi di lo, mau usah lagi mana? Kau ni ni bawa mien ni tu, kau ni lo lama mau kau ni yau bi lo biolo. Mereka ni, kau ye mana kau mampir di sini tu, mian wibanida, aman sih mana?
တော့အပိုအလုတ်တွေနဲ့အချိန်မကုန်နဲ့ဘယ်သူကိုဘယ်သူဝေဖန်မလဲကိုကိုကိုဝေဖန်တော့ငါဒိဋ္ဌိပြုတ်ဘူးလားတန်လျာကင်းပြီလားကင်းရင်ဘာဖြစ်နိဗ္ဗာန်မြင်ပြီငါအခုနိဗ္ဗာန်မြင်ပြီလားမမြင်သေးရင်ဒိဋ္ဌိဝိသိကိစ္စရှိမရှိအကျင့်မှားတွေရောကိုကျင့်နှုတ်ကျင့်စိတ်ကျင့်အမှားတွေအများကြီးတမဝါစာတမကမ္မန္တတမအာဇီဝမဖြစ်မချင်းခင်ဗျားတို့သီလပါရပါရမတမလွတ်သေးဘူးလို့မှတ်ခွေးလိုကျင့်နွားလိုကျင့်မှလွဲတာမဟုတ်ဘူးရှင်းလားနေ့စဉ်လုံနေတဲ့ကာယကံဝစီကံမနောကံဟာနိဗ္ဗာန်ရောက်နိုင်တဲ့အလုံးမဟုတ်သေးရင်ခင်ဗျားတို့မှားနေပြီလို့မှတ်ထားလိုက်ရှင်းမလားဒါကြောင့်ကျေးဇူးရှင်မိုးကိုဆရာတော်ဘုရားကြီးကအဘိဓမ္မာထတရားတွေနဲ့အတူသစ္စာတရားတွေကိုခန္ဓာဉာဏ်ရောက်ပြောပြနေတဲ့ပုဂ္ဂိုလ်ကြီးဆိုတော့သိတော်မူလွန်းလို့ဒါနပြုနေတယ်သီလပြုနေတယ်ဘာဝနာပြုနေတယ်ဒါနသီလဘာဝနာလုပ်နေပြီမဲ့နောက်ကအသိဉာဏ်တမာဒိဋ္ဌိဉာဏ်ပညာမလိုက်ဘူးဆိုရင်အဲ့ဒါတန်တရားလေကြောင်းနေပဲရှင်းသလားတန်တရားလေချောင်းလုတ်ပြီဆိုရင်ဒီပုဂ္ဂိုလ်ဟာအမှန်လုတ်တယ်လားအမှားလုတ်တယ်လားအမှားလုတ်ပြီ။နောက်ခန္ဓာရအောင်လုတ်တဲ့လူလောက်မိုက်တဲ့လူမရှိဘူး။တန်တရားလေအောင်လုတ်နေတဲ့လူလောက်မိုက်မဲတဲ့လူမရှိဘူးတဲ့ဒါသစ္စာဉာဏ်နဲ့ပြောတာ။တာမန်လူနားနဲ့နားထောင်လို့မရဘူး။အဲ့တော့ဒါနသီလဘာဝနာမလုတ်နဲ့လို့ပြောတာလားသိအောင်လုတ်လို့ပြောတာလား။အေးတာမန်အသိနဲ့သွားလုတ်ရင်ဒိဋ္ဌိနဲ့အလှလုတ်မယ်။အမှားကင်းသလားဝိသိကိစ္စနဲ့အလူလုံးမယ်အမှားကင်းသလားကင်းပါဘူးဒါမှမဟုတ်သားရှင်ပြုဘွဲမှာမထက်အပ်မထက်မပြုတ်အပ်တဲ့အရေးအများကြီးပေါ့ဗျသဘောပါသလားတရားပွဲလုံးတာတောင်မှတရားပွဲမှာဝိသိကိစ္စမရှင်းတဲ့လူဆိုရင်မိဆက်ကတော့ဝဲပေးလိုက်အောင်အတန်ချက်ဆက်ကတော့ဝဲပေးလိုက်အောင်ဟာရှုပ်ရှုပ်ကိုခန့်နေတာမုံမယွာအောင်လုပ်လိုက်အောင်ဟမ်အဲ့ဒါဝိသိကိစ္စ ड़ी ဒီတန်ချက်ဆက်တွေကခင်ဗျားတို့ကတော့ဝဲပေးမှဆိုရင်ဒီတန်ချက်ဆက်ထုတ်လိုက်တဲ့တိုင်းပြည်ရဆိုရင်တော့ကတော့ဘွဲနဲ့တောင်လောက်မှာမဟုတ်ဘူးဟမ်သူတို့စီမှာတစ်စက္ကန့်တစ်လုံးလောက်ထွက်နေတာသဘောပါလားအဲ့တော့ဒီမှာအလုပ်တစ်ခုလုပ်ပြီဆိုရင်စိတ်ထဲမှာမရှင်းရင်တန်တရားတွေဝင်နေတဲ့အတွက်ညီတို့လမ်းမှန်ပေါ်မရောက်နိုင်ဘူးကျင်တတ်ကြလားအဲ့တော့အခုသူတော်ကောင်းတို့ဦးစင်းတို့တွေနိဗ္ဗာန်မမြင်သေးတာဘယ်သူကြောင့်တန်ရောစင်နေကြောင်းဘာကြောင့်ဘယ်တန်ရောစင်နေတုံးဗျတက္ကာယဒိဋ္ဌိတန်ရောစင်မမှီအောင်လုံးတော့အဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအရှင်အနန္တကဝင်ပြီးတော့တောင်းပန်တာသူကသူ့စိုးရိမ်စိမ့်နဲ့သူတောင်းပန်တာတကယ်ဖြစ်စဉ်ကသူစိုးရိမ်တယ်လို့ဟုတ်ရဲ့လားဟုတ်ပြန်ဖြေလိုက်တဲ့မာလူကျဗုဒ္ဓမာကိုလွဲမားတဲ့အယူဝါဒရှိနေတယ်အဲ့တော့အခုဥစဉ်တို့သူတော်ကောင်းတို့သည်တန်တရာကမလွတ်သိရင်ငယ်သည်ဖြစ်စေကြီးသည်ဖြစ်စေဒီအနောင်ဖွဲ့တန်ရောစင်တွေရှိမရှိပါမပါဒါကြောင့်ကလေးလေးပဲဘာမှမသိသေးဘူးဆိုပြီးသူလောက်တာအပြစ်မရှိပါဘူးပြောလို့မရဘူးဗျ။ဒါမှမိဘတွေကသိအရေးကြီးတာ။ကလေးလေးမသိတတ်သေးပေမဲ့ဩကာဩကာဖုံဖုံကြော့လိုက်လက်ကလေးချီပြီးကြော့ခိုင်းတယ်။ဒီကလေးကုသိုလ်ရမရ။ရတယ်။ရအောင်လုပ်ပေးလိုက်တာ။ရှင်းသလား။အဲ့ဒီကလေးကဟိုဘက်မစော်ကားသေးတဲ့လူကိုစော်ကားမိရင်မသိသေးလို့ဆိုပြီးတော့အပြစ်လွတ်သလား။မလွတ်ဘူး။ဘာလို့ဆိုသူ့မှာမွေးရပါကိလေသာတွေပါလာပြီးတာ။အခုခင်ဗျားတို့ကြွတို့ရဲ့ခန္ဓာပေါ်မှာရှိနေတဲ့ကိလေသာအမှားတွေဟာအခုမှရောက်လာတာလေလားတန်တရားစကရေကပါလာတာလားခန္ဓာနဲ့ကိလေသာတွဲနေလို့တန်တရားလဲနေတာခန္ဓာတွေကကိလေသာကိုမောင်းထုတ်နိုင်ရင်တန်တရားပြတ်နိုင်မပြတ်နိုင်ဒါကြောင့်စောစောကဩဝါဒပါတိမမနိဗ္ဗာန်ံကိလေသာမှငြိမ်းအေးရာအမှန်မြတ်နိဗ္ဗာန်ကိုပရမအမြတ်ဆုံးဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူ၏မပြောဘူးလားနိဗ္ဗာန်ဆိုတာဘာမရှိတာကိုနိဗ္ဗာန်ခေါ်တာလဲကိလေသာမရှိတာဘာမရှိတာကိလေသာမရှိတာကိုဘာခေါ်လဲနိဗ္ဗာန်
Khanda shi nebe me neba mienai ma mienai. Mienai ne, ero neba me yao ang khanda ga dara la kili da dara la. Tapi yang kami ada, khanda u abis siapa la kili da u abis siapa. Toto, eri kili da di bebo masuk era. Khanda bo masuk era, ero khanda jauh amanti yang di kili da ga lunai ma lunai. Kau mi, ero mian suap siaga, aku piorom. ชะตาโหเด้หน้าท่องจักอะคู่เมนูดีนิพพานกูไม่เห็นไหนเนี่ยพุ่งล้วนนี่เด้ดีตันย้อนสิงกิเลสตาดิเมนูตันนามาบาลุผิดลาตะแลสรอกอดิกะอัจฉะกะอาตุตวะปุถุชนอะจ้ามีไม่ရှိโหลเด้บาเด้อริยะตุรโกงนี่กูแลไม่สีกะผู้อริยะตุรโกงเตียกูแลไม่นาผู้หอกกะไหล ตัวเราเนี่ยก็ไม่พูดด้วยไม่สีกับผู้หญิงตัวเราเนี่ยได้นายอ่ะบ่ล่ะมันนายอ่ะเองเค้าเรียกว่าอยู่จองตีมะล่ะนั่นจองตีมะล่ะไม่ตีเห็นดีตันย้อนสินนี่จองก็ตีบ่มะล่ะไม่ตีเห็นโกโกโกบ่ามาลุมาနေมาบ่าชุยยืนลุชุยยืนနေมาชุยยืนจีนะดล่ะเออตะเกะเรก็ลูตะกาเนี่ยอเป็ดโกไล่ชาเนี่ยมาล่ะโกอเป็ดโกเมียงชื่อมาล่ะ ลูกตะกาเนี่ยชุยยืนเนี่ยกูไล่ท่องเนี่ยมาล่ะกูชุยยืนเนี่ยกูท่องออกมาล่ะกูชุยยืนเนี่ยก็ท่องออกมาล่ะก้าวมีเอ้อคุณอุเซนโนตัวเราก้าวโนฤาอาจารย์มีไม่ใช่ยกจ้องนั่นจ้องขันธ์จ้องไม่ติดท่าได้ด้วยแต่กายะทิฐิลามะล่ะใช่ไม่ใช่อะคุณเค้าไม่รู้ว่าใช่ล่ะจุรู้ใช่ล่ะขันธ์บรรณบาขันธ์ 5 ว่าอริยุทธยานันตยาติเมยโซตยาล่ะไม่เมยโซตยาล่ะกูป่ายดล่ะไม่ป่ายมุล่ะเออแล้วอะคูเตยาฤนาบูတော့ခင်ဗျားတို့မသိဘူးล่ะรู้ပဲခန္ဓာပဲသဘောရှိတယ်ခုနကဖောက်ပြန်ခန်းစားမှတ်သားပြုပြင်သိဝิญဉ်စုံမတော်ဘူးล่ะအဲ့တော့ဖောက်ပြန်တယ်ဆိုတာအကောင့်ထဲလားသဘောလားသဘောပါဘုရားအခုဥစဉ်မေးနေတာတွေက เมลุไล่ผีနေုံเนี่ยกูบายอติโลไม่ทินไล่เนี่ยอูเนาะอุเซเมได้ไอ้ตังค์เค้าเจ้าขันธาโหเค้าเจ้าเมยอ่ะดาเตียนานี้บ่ရှင်းล่ะได้จังเจซุရှင်โมกุเสียรอพระอี้อ่ะပြောพูดเลยนาก็เตียนาญานก็เออกูเมไล่ได้อเมโหเบจี้พี่มั้ยล่ะขันธาโหจี้จี้กูเค้าเจ้ามายกเตียจี้ရှိมั้ย ไอ้ยุทธิเบตบอสิแหละผ่องเปลี่ยนได้ตบอะคูดิค้านมาจีเดมานี่ก็เอาลงปูเลยไอ้เดมคันซ่าเอาล่ะอเปญหลูเลยจะเลเลตะปิ้วๆเนี่ยเอ้เดลุมคันซ่าเอาล่ะเออปูจีนเอจีนสรว่ายกเยผ่องเปลี่ยนจีนตบอหอกล่ะใช่มั้ยสิใช่ไอ้ผ่องเปลี่ยนจีนอ่ะโกอไจโกอไลผิดนี่ล่ะตูตบอตูซ่องนี่ล่ะยောက်จ้าฤมุโลปูราล่ะไม้มาฤมุโลปูราล่ะปูได้ตบอสิโล ယောက်ျားပူတာလားမိမပူတာလားပူရတဲ့သဘောကပူတာလားယောက်ျားလေးအေးတာလားမိမလေးအေးတာလားအေးတဲ့သဘောကအေးတာလားအေးတဲ့သဘောအေးတာလားအဲ့ဒီမှာယောက်ျားမိမပါသလားပါပါဘုရားအဲ့တော့ဖောက်ပြန်ခြင်းသဘောရူပခန္ဓာခင်ဗျားတို့ကျွတ်လို့မှာရှိမရှိအဲ့ဒီဖောက်ပြန်နေတာဒီယောက်ျားလားမိမလားပုဂ္ဂိုလ်တတ္တဝါလားတကယ်ရှိတာပါသဘောဖောက်ပြန်တဲ့သဘောပါသဘောတခါခံစားတဲ့သဘောကရှိမရှိ ကိုကောင်းတာဆိုတာခံစားတဲ့ဒုက္ခဒုက္ခခံစားတဲ့သဘောခံစားချက်ဝေဒနာမရှိဘူးလားအဲ့ဒီဝေဒနာဒီငါခံစားနေတာလားခံစားတဲ့သဘောကခံစားတာလားအဲ့ဒီပုံမှာငါကိုငါဟာလို့ဆိုလို့အဲ့တော့ယုတ်เจ้าနံเจ้าသိထားရင်ယုတ်နံပုံမှာငါငါဥစ္စာဆိုတာရှိသလားရှိပါဘူးငါဆိုတာလည်းမရှိဘူးငါဥစ္စာဆိုတာလည်းမရှိဘူးပြန်ပြောကိုယုတ်ကိုနံမှာမပိုင်ရင် กูบ่วนญาณบ่ปိုင်นะอิสัตตังวะบะหิตังวะกูเด้มาปိုင်น่ะตะคู่มาไม่ရှိရင်อเปญก็หาอ๋อปိုင်ได้ล่ะอ้าลงหาตะเด็งก็จုံส่งเนี่ยရတယ်ရှင်းล่ะกูอยากจะกูไม่มาเว้ยสุบิสาจุชุเล่มาโทษาปိုင်ล่ะไม่ปိုင်มุงาอยากจะไม่โอเนอ้งลูกเปียวงาไม่มาไม่ตีเนอ้งลูกตายามล่ะอ้าลงหากูปိုင်ในเตียรี่ล่ะไม่ปိုင်ในเตียรี่ดาเพิ่ง ငါဆိုတာလည်းမရှိဘူးငါဥစ္စာဆိုတာလည်းမရှိဘူးဆိုရင်ဗာဒိဋ္ဌိပြုတ်တယ်တက္ကရာဒိဋ္ဌိအလိုလိုပြုတ်မှလားသိမှပြုတ်မှလား
မသိရင်အဲ့တော့ယုတ်เจ้าနန်เจ้าမနာဘူးတဲ့လူမှာသက္ကာယဒိဋ္ဌိရှိမရှိရှိပါဘူးခင်ဗျာကျင်းတတ်လားနောက်တစ်ခါဝီစည်းကိစ္စကောင်းတာလို့ရင်မကောင်းတာလို့ရင်အကြောင်းကောင်းရင်အကြောင်းမကောင်းရင်အကြောင်းရှိရင်အကြောင်းမရှိရင်အခုလောကသဘာဝတွေခင်ဗျားတို့ဘုရားမြတ်စွာသာသနာနဲ့ကြုံတွေ့နေရတဲ့ခင်ဗျားတို့ဘုံဒူကံဒူသဘာဒူတွေအတွက်ကိုယ့်ပတ်ဝန်းကျင်ကိုကိုယ်လည်လာကြည့်ရင်အကြောင်းအကျိုးတရားတွေမြင်နိုင်မမြင်နိုင်ဆင်ခြင်ကြည့်ရင်သိတိုင်းမသိနိုင်ဥစ္စာဒနာအကြောင်းရင်းသည်ဒါနဒါနမျိုးစေ့မအောင်ငယ်ပဲနဲ့ဥစ္စာဒနာပြည့်စုံတယ်လို့ရှိဘူးရှားတော့ရှားပါဝရိယအကျိုးဆိုမငတ်ယုံမဲ့ရမယ်ချမ်းသာဖို့တော့မဖြစ်နိုင်ဘူးရှင်းသလားအဲ့တော့အကြောင်းအကျိုးကိုသိတဲ့လူဆိုရင်လိန်လို့ချမ်းသာနေတာလားချမ်းသာရမယ်အကြောင်းရှိလို့ချမ်းသာတာလားဒါဖြင့်အကြောင်းတရားတကယ်အခိုင်အလုံရှိပြီးသားလူသည်လိန်စရာအကြောင်းတရားခိုင်အလုံပြီးသားလူသည်ခိုးစရာမလိုဘူးမခိုးဘဲနဲ့ကိုချမ်းသာမဲ့ပုဂ္ဂိုလ်ဒါနမျိုးစေ့ရှိရင်ချမ်းသာလိမ့်မယ်ရှင်းသလားသီလအထောက်ပံ့မပါဘဲနဲ့အသက်မရှိဘူးအနာရောဂါမကင်းဘူးအခုအနာရောဂါများနေတာဘာကြောင့်လဲသီလအကြောင်းမကောင်းခဲ့လို့သီလမစင်ကြယ်ရင်အနာများမယ်အသက်တူမယ်ရန်သူပေါ်မယ်ရှင်းလားသဘောပေါက်သလားတကယ်ကိုဥသူမင်္ဂလာတို့ပဲကြည့်အောင်ဟောနေတာတော့သစ္စာလေးပါးတရားတနိုင်ငံလုံးပတ်ဟောနေတာပဲဒါပေမဲ့သူမင်္ဂလာမှာရန်သူကင်းသလားကင်းဘူးဗျနော်တရားပွဲကိုနောက်ရှက်ခြင်းတဲ့လူဟန်တားခြင်းတဲ့လူပိတ်ပင်ခြင်းတဲ့လူဖြက်စီးခြင်းတဲ့လူအချိန်ပြည့်လိုက်ပြီးတော့ကြိုးစားနေတာနောက်ရှက်ခံနေရတယ်အဲ့ဒါဘယ်သူမကောင်းတာသီလအကြောင်းဦးစင်ရလီတော်တော်တန်ဝေခါရတယ်သီလဩငါတရားဟောနေလို့ပဲလို့ဓမ္မသာတိုက်စားနေရင်ခုလောက်ဆိုသေလောက်ပြီတော်ပါလားလောကကြီးကိုအပြစ်တင်စရာတခုမှမတွေ့ဘူးအကြောင်းအကျိုးကိုသိထားတဲ့လူကဩအကြောင်းမကောင်းလို့ကျုံးကောင်းငါဟာသူများကောင်းမှုပြုတာတောင်နှောက်ရက်ဖူးပါလားသူများကောင်းမှုပြုတာတောင်ဖြည့်စည်ဖူးပါလားတန်ဝေခရရတော်ပါလားအဲ့တော့ကိုယ့်ကိုအကြောင်းပြုပြီးတပါးသောပုဂ္ဂိုလ်တွေထပ်ပြီးတော့သူတို့ကိုယ်လိုအမားမျိုးကိုလိုအပြစ်မျိုးဖြစ်သွားမှသိပြီးတော့တနာတာသိဆိုးရင်တာအဲ့ဒါကြောင့်ဦးဇင်အတက်နိုင်ဆုံးရှောင်းတယ်တရားဝဲလာပြင်းနေမေးတယ်ခင်ဗျားတို့အရင်လှုပ်လို့ရလားမေးကြည့်ဦးမြားရမပေးရမပင်းပင်းပင်းရရင်ပေးမယ်မရဘဲနဲ့ပေးလိုက်ရင်ဟိုရောက်တော့မှလုံရင်ကန်ရင်မရတော့ပင်းတဲ့လူလည်းအာဟုသူဖြစ်တယ်ပိတ်ရတဲ့လူလည်းအာဟုသူဖြစ်တယ်အဲ့ဒီပိတ်တဲ့လူတွေကိုအာဟုသူမဖြစ်အောင်ဦးဇင်ကမဖြစ်ပါစေဆိုတဲ့စေတနာနဲ့ကိုလှုပ်ရှားပေးနေတာဒါစေတနာအရင်ကံပဲတော်ပါလားဘာဖြစ်လို့လို့ဆိုတော့အကြောင်းအကျိုးကြီးကိုကောင်းကောင်းသိနေပြီသီလအကြောင်းမကောင်းခဲ့ရင်ကိုယ်မှာနှောက်ရှက်မဲ့လူဟန်တားမဲ့လူဖြက်စီးမဲ့လူပေါ်မပေါ်ငါကောင်းတာလုပ်နေတာပဲလို့ပြောလို့ကောင်းတာအခုမှလုပ်တာလေတသံဆရာလုံးမကောင်းခဲ့တဲ့ဥစ္စာဒါဥစဉ်ကခဏခဏမေးတယ်ခင်ဗျာကြုတ်ကိုသူတော်ကောင်းလူကောင်းများထင်နေလို့လားလို့ပြောတာတော်ပါလားကြည့်ရောကျင်တတ်လားအဲ့တော့အကြောင်းအကျိုးဆိုတာရှိမရှိအကြောင်းရှိရင်အကျိုးရှိအဲ့သူများကိုနှောက်ရခဲ့ဘူးတဲ့အကြောင်းတရားရှိရင်ကိုနှောက်ရခံရမှာသေချာပဲသူများကိုဖျက်ဆီးခဲ့ဘူးတဲ့အကြောင်းရှိရင်ကိုလည်းဖျက်ဆီးခံရမှာသေချာပဲရှင်းသလားအဲ့တော့ပုံကိုယ်တွေလှည့်ပြီးအပြစ်တင်နေရမှာလားအကြောင်းအကျိုးနားလည်အောင်လုပ်ရမှာလားဝီစီကိစ္စလွတ်ချင်ရင်အာသုဒဝါပုထုဇဏောအကြောင်းမြင်မရှိတဲ့ပုံကိုဟာဟိုလူဆွဆွဲဒီလူဆွဆွဲဟိုလူပုတ်ခတ်ဒီလူပုတ်ခတ်ဟိုလူဝေပန်ဒီလူဝေပန်လူတကာပေါ်မှာတန်လျရရှိရင်အချိန်ကုန်တယ်အဲ့ဒီလူအမျက်ထွက်လာအရှုံးပေါ်လာသူကိုယ်တိုင်းနစ်မွန်းသွားတာ तू မသိလိုက်ဘူးသူများကိုဝေပန်ရင်ပုတ်ခတ်ရင်ဒါမို့အနုပဝါတော်အနုပဂါတော်အနုပဝါတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းမပါဘူးလားအဲ့ဒါခင်ဗျားတို့ကြည့်ရမယ်ချင်း
Di bawah canda je, lomjau je, baru gua mah masuk soal ni deh, baru gua mah makai ye ni deh. Ajaran mah yobi buzon ni lah mahu. Siapa lah? Oh Arab rimau jita ta yob ni deh sura. Kamu yang lu si yobi ni lah mahu. Di lomgan sih, kamu yang lu jodoh lain naya mah langsir ni gua ti sih jenuh pion ni lah. Anuba waro masuk soal ni makai ye ni, anuba kado. Turun mah kosai nabasi ye, aku ye kaya kan wasi kan menolak ni, malu ni deh. Elah kami lalu curo bora pada awal ni, tu orang langsir, siang ni leh lurai, nih band lojine lurai, cie ame cie. Kau jang tu rumah si lemas siye zine, kau lemas siye zine. Aneng eh tu gua siye orang lokai buih, kau bawa tampan siye muri laram. Siapa lah? Neng eh tu gua pemain orang lokai buih, kau le pemain laram. Antam buat jang mah, tu cuci pemain pemain lokai macam apa ni? Ausah dana, pisau ni leh lurai siulah. Hingin cahaya ni lulu ngiri ngiri biru tetap tetap ni yang lulu yo. Bimbing bimbing ni dekaran bihal luaha, yohah suhane, papa mama yang lulu yo. Si de, dah cang dia ni be. Cang kau yang, cang man yang, man ni cang gua malu tak gaya ngaruh man ni jom yang ni. Siapa lah he? Tapi tiaru ti de ti de sura. อาเจ้าจูบออกมาตั้งแต่ยาเช่นนี้มาแต่ยาตีดูลูกคนเชื่อไหมล่ะแต่พี่ที่เจ้าจูดาไปไม่นานนี้ที่ไทยมีสวาพยาบอกมาตั้งแต่ยาสิสยาเจ้าแต่ยาบอกมาตั้งแต่ยาสิสยาอะกูจูมีสิมีสวาพยาชิงกุรอมยาจีดาวว่าจูดอะไรลอยละลูกกางกายเด็กดูขากางขนาดขนาดกายเด็กมีสวาพยาโบสินตัวเดียวสงดาอยู่องค์กว่ากระทบอยู่องค์กว่า ดูดูเปลี่ยนยุคใครเสียนั่นละบางอย่างเลยสุรอ่ะที่บัวก็ดูผิวแก่เลยอากูดูเจ้าหนี้อะไรมาแล้วที่บัวมาพยายามพินิจแล้วที่บัวจุยอ่ะดาริยาอุดรนุตุรวังนุตุรจีสวาโดธรรมะตังวิการิยาบุอันนั้นน่ะจะกู้เสียอันนั้นน่ะบูเสียกันเสียบูโดอันนั้นน่ะกันโดอันนั้นน่ะยันโดอันนั้นน่ะโอเคละ เนี่ยสวาพยากูพิวเกเรพยาเอาลงดอกพิวเกเรกูดูเรียจ้วยลูกไม่ยานายมูการดอกอันนั้นน่ะกูดูการนี่กูอันไหนไม่พิวเกเรบ่งดอกอันนั้นน่ะเชี่ยกับพิวเกเรบ่งกันปารมีดีอันลงพิสงเกเรกูรอจีดาววัวจ้วยดอกเรกูเสียงลอยลูกอเมริกันกางกายเด็กดูขาอเมริกันอะไรดูขาเอ๊ะไม่ใช่หรอตบหัวปาดละ ที่จู่ไม่ใช่กูรอจีดังวันนอลาบีบริเนบันสายอะไรสุดเลยพี่มิวรีไม่จะเอาละเจ้ามองยิ่งเส้นชาอะไรลูกเชื่อมาอีเป็ดวันพี่มิวไม่มาเทียนพยาพยาสุดละประตูก็มาเยี่ยมมิวรีมาอยู่ด้วยเดี๋ยวว่าได้สวนอะไรยาเจ้าเจ้ามองยิ่งจงยิ่งเส้นบิดอ่ะท้องยาวเส้นบิดชาเทิดอ่ะเจ้าจงเป็ดบีมีสวนมีชีดอกควายวันอ่ะจู่ไม่ใช่พยาเดี๋ยวลูกพี่ด่ะพยามาเช้าเลยเนาะบ้าจังเลย เทวดาสอนลูกละมาบูเทวดาสอนลูกมาบูตูพิวเกเรเจ้าเจ้าเชื่อไหมล่ะที่เจ้าเนี่ยเจ้าแม่มีสวาพยาทางเกเรมาบูที่ลูกตูขานาโกเนยินทีบีพยาทางเกเรกูนั่งอ่ะบ่งโนอันนั้นน่ะกันโนอันนั้นน่ะตะโกนตะโกโรอันนั้นน่ะมีสวาพยาตะโกโรตลอดกาลงูใจตะลูกพันเส้นไหนเนี่ยสอน ตู้มาชิมชิชีระที่เจ้าตรงนี้มาลุ่มลุ่นดันเลยยังไงเราใบหน้านี่ละคุกเข่าส่วนที่ล่าเสียนี่เราส่วนเนี่ยเปล่าเลยเล่นเนต้าชาลัยโยกับเปล่าตัวเลยกูมีสวาพยาตู้ใบดูตาไหลบาลานี่ใบหน้านี่ละสีวกาบาลุขอลุเชื่อไหมล่ะมีสวาพยาได้โชคนี่ละเปล่ามีสวาพยาปัสกาวามีอย่างกูกล่าวเนาะได้โชคนี่ละเอ้ยนะสีวกาวหัวหนุ่มสิริปิวอุ้มร้องอะไร สิวกาเนี่ยสวาพยาวดีเต้าเดวันโนซีปีเองแต่สิวกาสุราพยาตสูมาเอ็ดลูนัสเซียมีวันเดียวเผยบัวราสุตัวเล็กสวาพยาเจเนี่ยสวาพยาเอ็บงโนเลยพยาเจเนาะวันโนซีมามาอันนั้นวันโนซีโจกลีตงยองอันนั้นตัววิบีเลยปัตมาจะช่างสูเสกาตัวเมนเราจะช่างสูเสกาตัวเมนเราจะช่างสูเสกาตัวเมนแต่มาตัววังอะโกมาเอ็ดอะโกมีรอสิวกา Tua tu piang tua le, mei tua le, ma piang piang kau. Jami yi chua, pa yi chua le, ma wano ya tua me.
ဲ့ဘုရားမပြောခဲ့ရဘူးဆိုမြတ်စွာဘုရားဆယ်ခါသွားပြီးတော့မှကရေချိုးမယ်လှုပ်လှုပ်လှုပ်ပြင်ရတာပါဇီဝကကြံနေတာမြတ်စွာဘုရားသိလို့မသိရင်ဒီအဲ့ဒီဝမ်းချုပ်ပါဝမ်းလျှောရရမှာမဟုတ်ဘူးကဲဒီအတုမရှိကိုတော်ကြီးတောင်ဝမ်းလို့စေတော့ရတယ်သဘောပါလားဆင်ခြင်လို့ရနိုင်မရနိုင်ဒီလိုသိထားရင်တန်တရာရှင်းနေရင်နိဗ္ဗာန်ရောက်တာမရောက်တာအတားထားနိဗ္ဗာန်မရောက်တာရောက်တာအသာထားကိုဘုရားလေးကိုစင်ကြယ်အောင်အရင်ကြိုးစားဖို့သင်မသင်လုံးသမ ्या ကာယကံဝစီကံမနောအောင်စင်ကြယ်အောင်ဒါလုံးကြတော့ပြူကျုပ်ကဒါလေးကိုလေးလေးနက်နက်ပြောခြင်းတယ်သဘောပါသလားဥစဉ်ကတော့ကိုယ်ခန္ဓာကိုယ်နဲ့အမြဲစစ်ဆေးနေတော့အော်ငါမှဒီလိုအကုသိုလ်မျိုးလည်းရှိပါလားမျက်စိမုံနေတယ်ခုနေ့လည်းဆိုစာကြည့်တယ်နေ့တိုင်းကြုံနေရတဲ့ဒုက္ခမျက်မှန်ကိုတေချာသွားလုပ်တာပဲဒါပေမဲ့အစင်မပြေဘူးဒီအဝေးနီးကြည့်တဲ့အကြည့်နဲ့လဲစာကြကြမကြည့်နိုင်ဘူးဒါအဝေးရောအနီးရောပါတယ်သူမင်္ဂလာကံဘလောက်ဆိုးတယ်လဲဆိုတာအဝေးလဲမမြင်ရဘူးအနီးလဲမုံနေသဘောပါလားမျက်လုံးနဲ့ကြည့်တော့လဲငါကုသိုလ်ကမစင်ကြယ်ခဲ့ဘူးဗစက်ကြည့်တော့လဲခဏခဏဝမ်းချုပ်လိုက်နာလိုက်ပဇောင်းနာလိုက်ပါးနာလိုက်ရှားနာလိုက်အခုကြိုက်တာတွေလဲမစားနိုင်အခုအစာရင်လဲမကောင်းပြန်ဘူးတဲ့ကြောက်ကကြည့်တော့လဲနည်းနည်းပြက်နေပြီတဲ့ဟမ်တရရွက်ကလည်းအင်ဆူလင်မထုတ်ဘူးလေဆိုတော့ကိုယ်ခန္ဓာကိုယ်တိုင်းကြည့်တော့တကောင်းမှကောင်းတာမရှိဘူး။ဘာကြောင့်လဲ။အကြောင်းမကောင်းလို့ကိုယ်သူတစ်ပါးကိုပြုတ်ခဲ့တဲ့အာဟုသူတွေကအဆုံရှိတာ ਊ ငါကြောက်ကတ်နဲ့ပတ်သက်တဲ့အာဟုသူလည်းရှိတယ်။တရရွက်နဲ့ပတ်သက်တဲ့အာဟုသူလည်းရှိတယ်။အော်အခုအစာအိမ်အာဟုသူပါတိုးလာပြန်ပြီ။တော့ပါလား။သူတကားတွေမကောင်းတာလား။ဒီခေတ်ကြီးကမကောင်းတာလား။တရားဓမ္မတွေကမကောင်းတာတွေချက်ကျွေးလို့ထင်နေဟုတ်လားဘုသူကြောင့်အဲ့ဒါတွေတိလာလေအာကုသို့လောက်ရမှာရောက်လာနိဗ္ဗာန်ဆိုတာခဏထောင်ခုခမရတို့ဟောနေတာလေအဲ့ဒီလိုပေါ့ဈေးအဆင့်အတန်းအမျိုးမျိုးဒီတရားကိုနာပြီးတော့နိဗ္ဗာန်ကိုရွတ်ရွတ်ချွတ်ချွတ်လုံးမဲ့လူတွေလည်းဒီထဲမှာပါသွားနိုင်မှာနော်နည်းနည်းလှုပ်ချင်စိတ်ပေါ့ယုံလောက်ပေါ့မဲ့လူလည်းပါလိမ့်မယ်တို့တော့အောက်ဆုံးအဆင့်တော့ဖြင့်အကြောင်းအကျိုးတရားတွေပိုင်နိုင်သွားပြီဆိုရင်ဘဝလေးတစ်ခုကိုစင်ကြယ်အောင်ခမည်းတော်နေထိုင်တတ်သွားပြီဆိုရင်ဦးစင်းလာပြီးတရားအလူပေးရကြိုးနာပါရင်ရှင်းနိုင်ကြလားဝိဇိကိစ္စဆိုတာအဲ့ဒါအာကုသို့တရားပေါ်မှာနင်းနေမှတန်တရားမရှိလိုက်ပါနဲ့နင်းနေလေးမကောင်းရင်နင်းနေလေးမကောင်းကျိုးပြန်လာမှာပဲရှင်းသလားဒါကြောင့်မြတ်စွာဘုရားကသဘာပပတ္တအကရဏသဘာအလုံးစုံသောပပတ္တမကောင်းမှုတို့ကိုအကရဏမပြုနဲ့ကာယကံမကောင်းမှုလည်းမပြုနဲ့ဝစီကံမကောင်းမှုလည်းမပြုနဲ့မနောကံမကောင်းမှုလည်းမပြုနဲ့ကုသလသာဥပသံဗရာကုသိုလ်ကောင်းမှုတွေကိုပြည့်စုံအောင်လုပ်ကြပါတဲ့ပြည့်စုံအောင်လုပ်ကြဒါဝဥစဉ်ကစကားပြောနဲ့ကုသိုလ်ဖြစ်အောင်အဓိကထားပြောစိတ်ကကြံလဲကုသိုလ်ဖြစ်အောင်အဓိကထားပြီးကြံအကုသိုလ်ကင်းနိုင်သမျှကင်းအောင်နေကြပါလို့ဥစဉ်ကအလေးနဲ့ထားပြီးတိုက်တွန်းလိုပါလေ။ကျင်နက်ကလား။ကဲဒါဖြင့်အကြောင်းအကျိုးအမှန်ဆိုတာရှိမရှိ။ရှိရင်ဒီတန်တရားလွတ်နိုင်မလွတ်နိုင်။ရိုးရိုးလေးပဲမှတ်သွား။ဦးစင်းကတော့စာသင်တုန်းကလည်းအဲ့လိုပဲ။စာဆိုတော့ဟိုးအစအဆုံးကျက်ပြီးတော့အစအဆုံးဖြည့်နေရတဲ့လူမျိုးဦးစင်းကဘယ်တော့မှမကြိုက်ဘူး။အဲ့တော့အခုလည်းပရိစ္ဆသမုပ္ပါဒေသနာတွေအဘိဓမ္မာဒေသနာတွေသင်လိုက်တယ်။အဲ့ဒီမှာအချင်းချင်းလေးပဲမှတ်လိုက်တယ်။ဣတိဣမသမိန်တတိဣဒံဟောတိဣမသုဘာသနာဣဒံဥပ္ပစတိဣတိဣမသမိန်အတတိဣရဏဟောတိဣမသနိယောဓာဣရဏနိရောဇတိတောပြီရပြီသွားတော့ပဋ္ဌာန်24ပစ္စည်းပရိစ္ဆသဘုပ္ပရပြီဒါနဲ့နဲ့ပြီးပြီပါလေမြန်မာလိုပြောရင်အကြောင်းရှိရင်အကျိုးရှိတယ်တဲ့အကြောင်းဖြစ်ရင်အကျိုးဖြစ်ပါတယ်တဲ့အကြောင်းမရှိရင်အကျိုးမရှိပါဘူးတဲ့အကြောင်းမဖြစ်ရင်အကျိုးမဖြစ်တော့ဘူးပြီးသွားပြီတရားအားလုံးကဒီမှာရင်ပြီးနေပြီနောက်ထပ်မလိုတော့ဘူးဧတုပစ္စယေနပစ္စယောပြောလဲဒါပဲအကြောင်းရှိရင်အကျိုးရှိတယ်အကြောင်းမရှိရင်အကျိုးမရှိဘူးအကြောင်းဖြစ်ရင်အကျိုးဖြစ်တယ်အကျိုးမဖြစ်ရင်အကျိုးမဖြစ်ဘူးဘောပါလားကျမ်းကြီးအကုန်လုံးကြည့်လိုက်တော့လဲနောက်ဆုံးချုပ်တော့ဒါပဲမိဒ္ဓမာကျမ်းကြီးကြည့်လိုက်တော့လဲဒါပဲအကြောင်းတရားနဲ့ဖြေနှက်သလားအဲ့ဒါခင်ဗျားတို့ကအော်နေရတော့ပို့ပို့လေးထင်နေတာအကြောင်းကောင်းရင်အကျိုးကောင်းပါတယ်ဗျာအကြောင်းမရှိရင်အကျိုးမရှိပါဘူးဗျာခင်ဗျားတို့ကနားထောင်ကောင်းအောင်အော်နေတယ်ထင်နေတာဓမ္မအားလုံးရဲ့အနစ်ချုပ်ဒါသိရင်အကုန်သိပြီရှင်းမလားသဘောပေါက်ပြီလားကောင်းပြီတိလပရပါရမန္တနိဗ္ဗာန်ရောက်ကြောင်းဆိုတာမ
ไม่เคยเชื่อป้ากันรวยไปแต่ช้าตัวอาจารย์นี่สิ่งละไม่ใช่หรอที่เราตีมาท้าวันนี้ลูกหาอายาวยาวอามามาเนี่ยตุ้มยามเมื่อสวยเลยเนาะป้ามาป้าป้าตัวเองลำบากบ่ไม่เอาบ่ที่เห็นเนาะที่เจ็ดเดียร์เนี่ยปัตตานีเนี่ยมีสาวพยายามอ่ะตีช้าหัวท่าอะไรสิ่งเดียวกันกูตีละลงจงเนี่ย กูตีละลงจงยิงกูเลยอ่ะมองมาดิตัวเราบ้ากูเลยตีละเนี่ยมาสู้สู้มาเกยยดมาตัวเราเขาเนี่ยแล้วมาเช่าเป็นรู้เลยกูตีละลงจงยิงกูอ่ะมองดิตัวเราบ้ากูตีละจังสู้สู้ปิดดิ่งเกยยเช่าชาเนี่ยรู้ยังมาเลยแล้วมาเช่าเนี่ยรู้เลยใช่ตัวบ่เปล่าเอ็งรู้สาส่งอ่างแต่ยาส่งอ่างลีลาทาร์ ตัวเราไม่บานบุเย่เลยไม่เย่อ่ะเชิงเลยไม่ชิวอ่ะปูเอาลูกเลยมาลูกชิวเชื่อไหมล่ะประตูกูประตูไม่บานบุน่าเลยไม่ล่ะนับเองไม่เก่งเชื่อปลาแล้วมารอกันเลยรวยไปด้วยจริงจริงอ่ะมันสุราชิวเออตั้มมาวาซาตั้มมาแกมันนะตั้มมาอาจีวะนี่ก็สาระกาวโดะจะก้ามันโดะจะก้าวสูบะตั้มมาแกมันนะ กองดอกลูกมันดอกลูกกูตาลูกบ้ากองดอกอาจารย์มันดอกอาจารย์กูตาจำบ้าเชื่อไหมไอ้นกมาตมาวายมาตมาตัดดีตมาตมาดีตมาวายมาอาศัยเชื่อมาอากูดูมาพี่เอาลูกบ้ากูดูพี่เอาลูกบ้าตมาตัดดีเอาไม่จริงบ้ากูเวทีใหญ่ใหญ่แต่ยานเนี่ยเหลียวเลยทีใหญ่จริงพี่เอาจูใจอ่ะเชื่อไหมไอ้ที่มาเมียสาวพี่ก็อันนั้นนายเด็ก โยเจ้าเลยมาจับบุนั่นเจ้าเลยมาจับบุอาเจ้าจูปริสัตมุปปะเดินนารอเรื่องนั้นมาทั้งบุแม้กินเสียพอแล้วมารอสูเร่หลังเสียอามังกูเลยมาตีบุมาจับบุมาจุยบุเร่ลูเร่ฮะฮอรีอนุตยาตันโยสินีล้วนบุโชกัยขันนิยาเร่ด้วยตุรุเบนีเนมาแม่ผู้นิบังยามละเอ้อเอาตุดาวะปุถุสโน อาจารย์มีมาชี้เรื่องลูเรียห์ตั้งย้อนเส้นอันนั้นเอาไปเอามาจ้าชงนี่อะไรเด็กไปเอามาแต่เพียงอันนี้อันนั้นเอาไปกันลุ้นเชียร์ไอ้ยินซูบมาลูกกูพิจารณาเทมาปาร์เรนอตีนี่ที่ยานนิโกชุดออกมาเมื่อสัปดาห์สาฮอบีเอเชียนานาก้า เอเชียพิยาออรันบางียาตันโยจินสุเรอัลตันยากุเลดัดเดดยังงาบาจังโวเอเชียพิยาฮอยาพิโอยาเมกาลาบาพิยาเอเชียพิยาฮอมาพิโอมาตียาเมเดบิโรรุโกเซนตนาจิงโกจังบิวยตียังฮอรมูบาพิยาเอริตียาอันนี้ชูเลยเอริตันโยจินดีฮากว่าเดเอริยาตุรกังโกเลมัสซิกาภูเอริยาตุรกังเดียกุเลมนาบู แต่ยามันนาบูแต่ยามันตีบูเรนลูฮาตันยอเซนิพชิลิเมสุรตันยอเซนมาชี้เจียมาลูกเอ้ยคุณกูไม่รู้มีสิเลเลนี่ลูกจูบกับเบียนเบียนลูกอะไรเอ๊ะมาจับบูมันนาบูยินที่ยันดูเรศีราตีมาละคุณกูไม่รู้จานาบูเราไม่ตีบูละตียันที่ยันดูเรียบัวมิวท่ามาละล้วงโยมาละล้วงโยมิวตุล้วงโยเนี่ยแต่ยามตีเดมาตีเด ที่เจียมันเป็นอย่างนี้จ้าเก๋เช่นเดียวกันที่นี่เราเชื่อมิชิโดเอ้ยเราไม่สอบพี่อ่ะพี่จะคุยทุกเรื่องไปแต่ย้อนเส้นป้าจะอุ้มพี่ได้ไหมเอ้ยเดี๋ยวมันน่ารู้มาตีลูกบ่เขาก็ละไม่ต้องรู้เรื่องพี่เราบ่กูเอาข้อรู้ดีนะมึงโง่ตรงไม่เนี่ยนะ ตียามันนาบุยมันตีบูเลยมันตียิ่งบาปเสียด้วยตันยอเซนเสียด้วยตียานาบุยตีเลยไหมตียานาบุยตีตันยอเซนส่งลูกยานไหนไม่ยานไหนพวกเขาไม่รู้ตันลูกตันยาลูกตันยอเซนนาบุยนาบุยขาดเลยสุดละตีลูกละมันตีลูกละแล้วเจ้าเขาไม่รู้ตันยาสะเอาไว้จานเนี่ยตันนาอายิงกันมาเบียวละ
อวิชชาเนี่ยตนาอิงกันอุปาทานกันเจ้ายุคนั้นบ่ไม่สู้ล่ะอะสออวิชชาสรว่าไม่ตีดาตนาสรว่ายิปัดหนองพั่วนี่ล่ะเอ้อยิปัดหนองพั่วจริงโชหนองท่าดากอวิชชาเอ้อดีตนาล้วนโมจริงขาดาตีโหลล่ะไม่ตีโหลล่ะไม่ตีดากยันโหลดากติงขาดาอวิชชาติงขาดาจ่องตันเตยาบ่ผิดเลย เลยดาเพียงเตียสิอวิชชาเนี่ยเสร็จตัวมะล่ะอวิชชาญาณยะอ๋องลงมะล่ะอวิชชาญาณยะผู้ยีมาเตียมะนาเบ้เนี่ยถ้าจ้ะตุรสีกะเมียเตียนาลิยอซวาอัจฉิแม่ผู้กวินยะลิเอกันตาเปลี่ยนเปล่าซะตุรสีกะ สอดว่าเค้าเนี่ยรู้สู่ตัวได้แท้มาป่าได้ไม่อยากสั่นยั่วเปลี่ยนจิบอ๋อเนาะหม่อพี่တော့ตัวเนี้ยยองชอกยองมานี่เนี่ยပြောละซันดูรอสีกะเมียเตยานาลโยซวาอัจฉิแม่ผู้กวินยะลิเอกันตาเปลี่ยนเปล่าดูรอสีกะเมียเตยานาลโยซวาอัจฉิแม่ผู้กวิน ยะลิเอกันตาดาဖြင့်แม่ผู้นิพพานไม่อยากอยากจริงอาจารย์นี้ตัวเราก้องโกสีกะผู้จริงแลไม่ใช่ผู้เตียาโกแลมะนาผู้หลิยอซวาแลไม่จริงရှင်းตะไลเน่เพียงไอ้จริงๆด้วยตัวเราก้องสีกะบิเมตยานาบิหลิยอซวาอัจฉินาจริงโดลุจริงแลนิพพานยะနိုင်ไม่ยะနိုင်เออตันโยสินสรอลูโลกုံตั้วมาล่ะติมากုံมาล่ะ เออตันโยสินไม่กုံได้ดาบาဖြစ်လို့မသိသေးလို့ပြန်ပြောตันโยสินไม่กုံသေးดาဘာကြောင့်လဲမသိသေးဘူးဒါဖြင့်နိဗ္ဗာန်မရှိလို့မရောက်တာလားရှင်းတယ်လားမရှိလို့မရောက်တာလားမသိလို့မရောက်တာလားမသိသေးဘူးဒါဖြင့်သိရင်ရောက်နိုင်မရောက်နိုင်ရောက်နိုင်ရုံသလားအဲ့တော့ ရှိတာကိုသိခြင်းရင်နှစ်ဖြန်ညဒီလိုအချိန်တရားနာကြွကြာကျင်းနေပြီနော်ကဲတကယ်ရှိတာခန္ဓာဘာနှစ်ပါးအချင်းချင်းယုတ်တရားနဲ့ယုတ်နာအလုံးသည်မြဲသလားမမြဲဘူးလားမြဲပါဘူးကိုယ်ပိုင်သလားမပိုင်ဘူးလားအလုံးကဖြစ်ပြီးရင်ဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်က เมฆาทิสสาลายินคุณะกะตันโยสินนี่ลาอ้อมล่ะมลายินตีรากะนองขันธามลารากะทิสสาปะนะเช็กไกเอ้ยเกิดทิสสาเลเจตะเปญเนี่ยไก่มาตาลิยินตันตยาวุฏ้วงกะลุกกินไหนมาဖြစ်တဲ့အတွက်မမိတ်မလျော့မပေါ့ဆာတော့တည်းမလျော့တော့ဇွဲလုံးလားဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင် ဒီတန်တရားကလွတ်မြောက်ရေးအတွက်အောက်တန်ရောစဉ်၅ပါးကမလွတ်လွတ်အောင်ကြိုးစားကြပါစို့လို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့ဒီညဒီမြနေပဲနားကြစို့ကဲနိဗ္ဗာန်မရောက်တာဘာသူကြောင့်တော့တန်ရောစဉ်တွေများနေတာဘာကြောင့်တော့မသိလို့အဲ့တော့သိအောင်လုပ်လို့ရနိုင်မရနိုင် ที่สอตุเมียจ้องตีอ่ะมาล่ะกูจ้องตีอ่ะมาล่ะเออกูจ้องสอตุเมียเนี่ยไล่ช่ามาล่ะกูๆกูจี้อยู่มั้ยล่ะกูๆกูไปมาจี้เออขันธ์สอเอียงเปลี่ยนจี้อ่ะมาล่ะดีเนี่ยจี้ลงยาล่ะดาเพียงเนี่ยเพียงตะบัดขามาจี้ดาเนี่ยอะคู่จี้ดาไปอ่ะก้องแกอะคู่ไปตันย้อเส้นจ้องตีอ่ะจี้อ่ะสง้ามะนี่อ้าทุ่มมั้ยอริยะบุญปิมา เดี๋ยวเล่นไปทายทายดูดุบทายทายนิดแต่ตะโลทายโลดอกค้ามะมัดทาก้าวมะมัดทาเล็บพวานะเพชรเล็บมาไถ่ชินที่ทาเมอริยะบุสิทธิ์ใต้ใจเมลหลอเลชะนาธิสงมาตริกะลีลีผีผีมั่นๆชุเมผีผีมั่นๆเปลี่ยนทุบวาวาชุเมวาวาทุบเมสิทธิ์ไม่เปลี่ยนล้วนมาซีเนมาตุยไปบาซีเน
ောပြီးသားနင်းလေကလေးပြောတတိလည်းမလုပ်ပါစေနဲ့စိတ်မပြန့်လွင့်စေနဲ့မတူရစေနဲ့အနုတယတန်ရောစဉ်နဲ့ဒိဋ္ဌာနုတယဝိဇိကိစ္ဆာနုတယသီလပရပါရမာသအနုတယအနုတယအနုတယဆိုတာထကြွတောင်းချမ်းခြင်းမရှိသေးပေမဲ့မျိုးစိတ်ကလေးပါနေတယ်မျိုးစိတ်ကလေးတရက်ပင်ဆိုင်တယ်တရက်စီလေးချဆိုင်လိုက်တယ်အဲ့ဒီတရက်စီကလေးထဲမှာတရက်ပင်ကြီးဖြစ်လာမယ်ပင်စီတွေအကိုင်းတွေအခက်တွေအရွက်တွေအပွင့်တွေအသီးတွေဖြစ်စေနိုင်တဲ့အကြောင်းတရားတွေအကုန်ပါလာပြီသားဒါကြောင့်လူဘဝလူခန္ဓာဒီခန္ဓာလေးပဋိသင်္ဍေနေလိုက်ပြီဆိုတာနဲ့သူတော်ကောင်းတို့ရဲ့တန်တာမှာအဲ့ဒီတန်ရောစင်ဒီတခါတည်းအကိန်းဓာတ်အနေနဲ့ပါလာပြီလို့မှတ်ရမယ်အဲ့ဒီအကြောင်းတရားကိုမြတ်စွာဘုရားကမာလုကျဗုဒ္ဓသုတ်မှာမာလုကျဗုဒ္ဓဆိုတဲ့ယဟန်ကြီးကိုအကြောင်းပြုပြီးတော့ခေါ်လို့မာလုကျဗုဒ္ဓသုတ်လို့ခေါ်တာပါမာလုကျဗုဒ္ဓယဟန်ကြီးကဗုဒ္ဓမြတ်စွာရဲ့အဆုံးအမမှာကိလေသာတန်ရောစဉ်သမှုရိယကြောင့်ဒုက္ခဖြစ်နေတာဒီလိုအဲ့တော့ကိလေသာဆိုတာကတခွန်းချင်းပြောတဲ့တက္ကရာဒိဋ္ဌိဒီယုံဉာဏ်ခန္ဓာပေါ်မှာငါကိုငါဟာငါဥစ္စာလို့ယူဆထားတဲ့အယူမှာဒီခန္ဓာကိုယ်ကြီးကိုငါကိုငါဟာလို့ယူရမှာမွေးကင်းစကလေးလေးဘာမှမသိတတ်သေးတဲ့ကလေးမှာဘယ်ငါငါဥစ္စာမှမယူဆဘူးတဖာသောအယူစွာဒရှိတဲ့ဏိကန္ဓတို့ပုရဏကတ္တပတို့ကမြတ်စွာဘုရားနဲ့ဝါဒပြိုင်နေကြတာဆိုတော့မြတ်စွာဘုရားရဲ့ခေါ်ကြားအပ်တဲ့တရားတော်ကြီးရဲ့အနှစ်သာရကိုသူတို့မသိပါဘူးသူတို့ရဲ့အယူဝါဒတွေကသူတို့တဦးစီတဦးစီရဲ့ကိုယ်ပိုင်အကြံအစီအတွေးအခေါ်တွေကဘာပေါ်မှာမြည်သည့်ဝါဒမဆိုဗုဒ္ဓရဲ့လမ်းညွန်မှုကလွဲရင်ကျန်တဲ့ကိုယ်ွယ်မှုအားလုံးဟာတွေးခေါ်ကြံစမှုတွေကနေဖြစ်ထွန်းပေါ်ပေါက်လာတဲ့အယူဝါဒဒေကြီးပဲဖြစ်ပါလေလူတဦးတယောက်ကသော၎င်းအဖွဲအစည်းတစ်ခုခုလူတစုကသော၎င်းတွေးခေါ်ကြံစစီစဉ်ပြုပြင်ထားတဲ့အယူဝါဒတွေဖြစ်တယ်ဗုဒ္ဓလမ်းစဉ်ကအဲ့ဒါလို့မဟုတ်ဘူးဗုဒ္ဓဝါဒမဟုတ်ဘူးဗုဒ္ဓမှာဝါဒမရှိပါဘူးလမ်းစဉ်မှာဘုရားလမ်းစဉ်ကသဘာဝနိယာမအမှန်တရားတွေကိုအခြေခံပြီးတော့လမ်းညွန်ပြတဲ့လမ်းစဉ်ဖြစ်ပါလေဘယ်သူမှဆိုလက်တွေ့စစ်ဆေးကြည့်လို့ရတယ်
Loba shi yin pu mala e mala so da lu rain ti nai ne. A ti nyan shi du rain ti nai ne. Yau ye pao bian ne, yau ha pao bian ne so da jai te pa za yan ne li la chi ba. Te ban bian ya ne san jin san ben yau mye da le lu sing ho lai. Te ban bian ya shi nyi de ga ho te ban bian ya sa ga de ga ye tu ru san si ke ja la. Loga ji ye ti mye ji gu sha ge de. Drat that tu tri ye. Drat sin drat pao lu ye ti mye ji gu sha ge de. Stable state po. Bedo akama ti mye mani bu sure apshi ve tukhe ba. Aloha piyao le ne de. Be ayama ma ti mye bu. Yaswa bhyanga bhyapshya bhisukrega ta vedinkhara anneisa hoge bhita. Pyogere zakamu maguga ta ve rupa anneisa ta ve vedana anneisa lo patomu ta ve tinkhara lo tongthara. Tinkhara sura taboga achyongyong chippo lare achyutiyare. Hari loga jima bheyama achyong me phippo lara mashiv. Akhu kupa vajjingo vay kutari thaji lai yadi uru re tik pupien lare. Phippo lare limong dainji re ha pupiro pientan lare. Dabhale loba sure achyong ga, dhoda sure achyong ga. Loba ajaung yin khan no badu te te ngati ma piyo so piro loba thamari tabawa pakwen jin yi go alu ayet pshasi kalai jari. Dhoda ayin khan piro tumayama ngamayama tumayulayama ngamayulayama soyein piro bhaguma masinza matuikho machansa matrishi naim beh. Kenya medo. Ngai loba ngai dhota jau taloka longja sido ma ba lalu. Matongta nainge vene. Loba alu dhota alu lai lai ta. Taku taloka lo. Namate jade uru garo pyasi nevi. Machyage ma kasuji riha. Lāvāro me, pīnthāne yādi uruye, phaupyāmu aumā, jīmādo dabāvā bīdhāñjīhā, kalliye sīnīre sūrā, nyān sīre lū, pīnyā sīre lū, tīde. Eno dhū, dhaka-dhaka-māde, hori bodhāya deyāro ne tuire achengali, Akaungzong lumyao ao atongcha naiye. Atongcha jame soye. Akhu chingha. Mire soyong lewe shirore. Naunda chingja ma. Naunda ya lo apu vame. Dage bezo yanzo andre zore chong la roma. Deyan lo chen lo maya nai dogu. Yaswabhyaya anagadanta tautorire male ati cha tadi pita gedalo akule kupa wenjin ku tadi tha chiyin ti nai nevi. Jesusin mogo siyara bhyaji garo ati ma uge nyan uja ba zilu achin mi gali pyo twa ke paare. Lo yin mi dide mi rong lo cha yin po. Ayye ji baale. Dajau alo. Ti nai mien nai dhere kalama. Ti ao mien ao. Chosa ja. Lektui te haari. Padu chi chi ti nai ne. Nyan si yin ti ma po. Loba dhoda moha ga achyong te ya. Loka ji piyasi la ga achyu te haari ve. Luri loba dhoda moha aji le la li li. Lokada ji nyam nyam piasi la li.
Ngaru balu atadi tu lara le anna yogari miya lara le. Bhiya andreri po lara le lu yai. Talisa yai di pajau loga jima miya piya lara le. Kutikhane su koha taha leha. Taloga longo biyao le yere bogore le le ne jari. Loga longo paupian zwa, ma yin zwa, tapya yere dule le tani javi. Eri yine kune ma saimu lo uten lai pane. Long lo uten lai pane. Pa wenjin bia si ni ra ha. Ko okun yiri song shong ni vi sura. Ma mei lai jane. တရားတော်နဲ့จွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေจွတ်ထိုက်တဲ့ပုဂ္ဂိုလ်တွေရှိနေသေးလို့အခုလုံးလုံးပိုင်းပိုင်းလဲမသွားသေးကြတိတ်မကြတော့ဘူးမြို့အဲ့တော့အားလုံးတည်တည်တိုက်တိအပ်တဲ့တရားကိုမသိသိအောင်ကြိုးစားကြတော့အတုတဝါပုထုဇနောအကြမ်းမြင်မရှိတဲ့ပုဂ္ဂိုလ် အရိယာကိုမဖူးတွေ့ဘူးအရိယာတရားကိုမနာဘူးသူတော်ကောင်းကိုမစီကပ်ဘူးသူတော်ကောင်းတရားမနာဘူးတဲ့သူတွေဟာအဲ့ဒီသံယောဇဉ်တွေနဲ့ရစ်ပတ်နှောင်ဖွဲ့ပြီးနေကြတယ်မြတ်စွာဘုရားကပြောပါပြီမသိလိုက်မသိပါသာသာနေကြရဲ့အဲ့ဒီအောက်တန်းတရားတွေနဲ့ပဲနင်မွန်းသွားကြလိမ့်မယ် ကိုယ်တဏ္ဍာမှာတက္ကရာဒိဋ္ဌိမပြုတ်ရသေးဘူးဆိုရင်အပယ်၄ဘုံဟာကိုယ်နေရပဲကိုယ်တဏ္ဍာမှာဝီဇိကိစ္စတရားပေါ်မှာတဏ္ဍယမပယ်နိုင်သေးဘူးဆိုရင်အပယ်၄ဘုံဟာကိုယ်ဘုံပဲကိုယ်တဏ္ဍာမှာသီလပရပရမတ္တဆိုတဲ့ကိုခြင်းအမှားစိတ်ခြင်းအမှားနှုတ်ခြင်းအမှားကိုခြင်းနှုတ်ခြင်းစိတ်ခြင်းအမှားတွေရှိနေသေးရင် ကြိတ်တာဘုံငရေဘုံတလိษံဘုံဟာကိုဘုံပဲဒါဘယ်တော့မှမမိပါနဲ့တန်ရောစဉ်ဆိုတာအဲ့ဒီဘုံဒီနဲ့ခမည်းတော်ကိုချီနှောင်ထားတာရစ်ပတ်ထားတာလူဘုံနတ်ဘုံသက်သာခွင့်ရတယ်ဆိုပေမဲ့သူလဲအဖန်ဖန်ပျက်စီးနေတဲ့ဘုံတွေပါပဲ ကဘာမီလောင်တိုင်းနတ်ပြီးချောက်ထပါသွားတာဓမ္မရာကဘာကြီးဟာလောဘအာကြီးလွန်ရင်ရေချောင်းဖြစ်တယ်ဒေါသအာကြီးရင်မိကဖြစ်လိမ့်မယ်မောဟအာကြီးရင်လေကဖြစ်လိမ့်မယ်လေဖြစ်ရင်တော့မြမပထမဇံဘုံအထိပြတ်တယ် အခုတဖြည်းဖြည်းလူတွေမောဟအမောင်ဖုံးလာကြပြီအသိဉာဏ်တွေတဖြည်းဖြည်းနည်းလာကြပြီဝိဇ္ဇာဉာဏ်တွေထိုးတွင်းသိဖို့ယုတ်ဓမ္မနန္ဓမ္မသင်္ခါရတရားကိုနားလည်ဖို့တဖြည်းဖြည်းခက်ခဲလာကိုကိုကိုပဲသုံးသပ်ကြည့်ပါတနေ့တနေ့တရားကိုနှလုံးသွင်းမိတဲ့အချိန်နဲ့တာယေသမီးရေစီဝါရေး လူမှုရေးနိုင်ငံရေးတွေနဲ့အချိန်ကုန်နေတဲ့အချိန်ဘယ်ရင်းကများနေသလဲကိုကိုကိုပဲသုံးသပ်ကြည့်လိုက်ပျက်စီးခြင်းတရားတွေကိုထင်ထင်ရှားရှားကြီးမြင်လာပါလိမ့်မယ်ဗုဒ္ဓရဲ့သားတော်သမီးတော်တွေဖြစ်ခွတ်ဗုဒ္ဓတရားတော်တွေဟာငါတို့အတွက်ကဲ့တင်နိုင်မှု ကြံနေခဲ့တာဘုရားရှင်ကငါတို့အတွက်ထားခဲ့တာလို့ကြည်ကြည်နက်နက်ကြီးခံယူပြီးတော့တည်တဲ့တည်တိုက်တာကိုတည်အောင်ကြိုးစားကြမြင်တဲ့မြင်တိုက်တာကိုမြင်အောင်ကြိုးစားကြသုတ္တဝါအရိယသာဝကောဖြစ်မှဒီတန်ရောစဉ်တွေကလွတ်မယ်အားလုံး
Ngay thế lụ A biết nế lấy mà mà thêm mà nế Chí lôn đoàn lụ Khi lê ta mà xí đồ hù lụ Mà thêm lại bà nế Khăn đà yá là gà rê gà Xin tuê bì bà là rê tì hà rì Mấy kênh xí bà nế ta mà bè ta yá dì Bà thù mà xù Thì văn yó chân đi áo mà Nên môn đi ra bê lúc mà chạm Thì lê mê lúc bà chân đi